ဒီနေ့ဘာသာမဲ့ညီကအပိုင်းမှာကျွန်တော်ဆွေးနွေးချင်တာလူနေစုပြဿနာကျွန်တော်အထူးသဖြင့်မြန်မာနိုင်ငံလူဒီဒေသမှာထေရဝါဒကိုကိုစားပြုတဲ့ဗုဒ္ဓဘာသာအယူအဆ majority ကျွန်တော်လူများစုအဲ့ဒါကိုမှနိုင်ငံကိုယ်တိုင်ကစီကူလာမဟုတ်တဲ့အခါမဟုတ်ခဲ့တဲ့အခါမဟုတ်သေးတဲ့အခါဗုဒ္ဓဘာသာမြန်မာနိုင်ငံတော်ဆိုတဲ့ယူဆရှိတဲ့အတွက် majority ဖြစ်တဲ့အပြင်ကိုးကွယ်သူလူဦးရေများတဲ့အပြင်ကိုဥပဒေဒါမှမဟုတ်လို့ရှိရင်အုပ်ချုပ်တဲ့လူအင်အားစုဒါမှမဟုတ်လို့ရှိရင်နိုင်ငံရဲ့အချုပ်အခြာအာဏာဒီအရာတွေကိုပါသွားလွှမ်းမိုးနေတာမျိုးရှိတယ်။အဲဒီတော့လူနည်းစုဆိုတာတဟမပြန်ရှိလာတယ်။ဒီဗုဒ္ဓဘာသာမဟုတ်တဲ့အင်အားစုတွေကဒါလူနည်းစုတွေဖြစ်ကုန်တယ်ပေါ့။ခရစ်ယာန်ရှိမယ်၊အစ္စလာမ်ရှိမယ်၊ဟိန္ဒူရှိမယ်၊ပြီးရင်ဂျူးတို့၊စိတ်တို့ပြီးရင်ယူရာတွေရှိအောင်မယ်။တာမန်ဌာနီတွေရဲ့ယူရာတလေးတွေပေါ့။နကူကွယ်တာမျိုးတွေရှိရင်ရှိမယ်စသဖြင့်ပေါ့ဆိုဒီအခါမှာဒီဘာသာမဲ့လို့ပြောတဲ့အင်အားစုတွေစီမှာဘာပြဿနာရှိလာလဲဆိုတော့ဒီလူနယ်စု struggle နဲ့ဒီဘာသာရေးဝေဖန်ပိုင်းခြားခွင့် blasphemy ခွင့်ရေးပေါ့ blasphemy rights ပေါ့အဲ့ကိစ္စမှာပြဿနာရှိလာတယ်ဘယ်လိုရှိလာလဲဆိုတော့လူနည်းစုတွေရဲ့ဘာသာကိုဝေဖန်တာက racist ဖြစ်တယ်ဆိုတာမျိုးယူဆတဲ့သူတချို့တော်တော်များရှိလာတယ်။ဒါကဒီနေ့ခေတ်မှာအသက်အဆန်းတော့မဟုတ်။ဒါကဒီအထူးဖြစ်အနောက်တိုင်းမှာဆိုရင်ကြော်ကြားတယ်ပေါ့။အထူးဖြစ်အဖြူတွေအနေနဲ့ဒီအစ္စလာမ်ဘာသာကိုဆော်ကားတာမျိုးဆိုလို့ရှိရင်တို့က racist ဖြစ်တယ်။ Islamophobic ဖြစ်တယ်စသဖြင့်သုံးလုံးနေသူတို့ဖန်တီးလာကြတယ်။ဒါလည်းပဲဟိုတိတ်ပြီးတော့မှန်လွန်းတဲ့ reason နဲ့ reason တော့မဟုတ်ဘူး။ဒါသူတို့နိုင်ငံရဲ့ geopolitics အရာပဲဖြစ်စေဒီ anti-imperialism politics ကိုသွားတဲ့ပုံစံမျိုးအရာပဲဖြစ်စေဒီသွေးကာလမှာလည်းက sorry သွေးအောင်ဖြစ်တယ်။ခိုးပါပေါ့နော်။သွေးကာလပေါ့သွေးစစ်ပွဲကာလမှာလည်းကဒီ afghan data တွေအရှေ့လေပိုင်းဒေသတွေမှာရှိခဲ့တဲ့နိုင်ငံရေးအခြေအနေတွေပြီးရင် Israel Palestine ကိစ္စတွေအနည်းဆက်ဆုံး Iraq Afghan စတဲ့ဒီပြဿနာကိစ္စတွေနဲ့ပတ်သက်လို့ဒီအဖြူတွေမှာသူတို့မှာ guilt ဖြစ်တယ်ပေါ့ကိုယ့်ကိုအပြစ်ရှိတယ်လို့ခံစားရတဲ့စိတ်တခုရှိတယ်အဲ့ဒါဘာလဲဆိုတော့သူတို့အစိုးရရဲ့ဒီ imperialist ဖြစ်တဲ့ politics တွေအရာသူတို့ဟာဒီ Muslim community ပေါ်မှာအကျွေးတင်နေတယ်ဆိုတာမျိုးသူတို့အမြင်ရှိတယ်ပေါ့ဆိုအဲ့ဒီအပြင်မှာဒီ 9/11 လို့ကိစ္စမျိုးတွေဖြစ်ခဲ့တဲ့အခါပိုဆိုးလာတယ်ပေါ့နော်ပြီးတော့ဒီ refugee တွေဒီသူတို့နိုင်ငံရဲ့အစိုးရတွေကစတဲ့စစ်ပွဲတွေကြောင့် refugee wave ကဒီ Europe ကိုရွှေ့လာတယ်အဲ့ဒီအချိန်မှာဒီ refugee တွေကိုလက်မခံနိုင်တဲ့ဒီလူမျိုးရေးအဆုံရောက်တွေဘာသာရေးအဆုံရောက်တွေပြလို့ရှိရင်ဒီ nationalist တွေပေါ့ nationalist ဆိုတာထက် xenophobic ဖြစ်တဲ့ conservative အုပ်စုတွေလို့ပြောရင်ပိုမှန်လိုက်မယ် sinister nationalism တော့မဆိုင်တော့ပါဒါတကယ်တော့ xenophobic ဖြစ်ကြတယ်ပေါ့ဆိုဒီလိုမျိုး politics တွေကြောင့်ဒီလို narrative တွေရတာအနောက်တိုင်းမှာရှိလာတယ်ဆိုဒါကဒီမှာねမဆုံးမသက်ဘူးဆိုအနောက်တိုင်းရဲ့ colonial power ကဒီနေ့အထိရှိနေသေးတယ်ဆိုလိုတာက hegemony ဖြစ်တယ်ပေါ့နော်hegemonic ဖြစ်တဲ့ through imperialism through colonialism ကဒီနေ့အထိဒီအရှေ့လေပိုင်းဒေသတွေပြီးလို့ရှိရင်ဒီအရှေ့တောင်အာရှဒေသတွေမှာရှိတဲ့ဒီ liberal american နဲ့ဒီအနောက်တိုင်းက train ပေးထားတဲ့ academic တွေပြီးလို့ရှိရင်နောက်တိုင်းထားရနေဆရာသွားထိုးရဟောင်းတဲ့အုပ်စုတွေရှိမယ်ဆိုဒီလိုလူတွေပုံမှန်ဒီလို imperialist ဖြစ်တဲ့ဒီ colonial mindset တွေပေါ့ colonial စံနဲ့စံတန်မိုးတွေကိုချပေးထားတယ်ပေါ့ပြော
ြောရမယ်ဆိုတော့ colonial science ဆိုတဲ့စကားလုံးထက် eurocentric ဖြစ်တယ်လို့ပြောရင်ပုံမှန်လိမ့်မယ်ဆိုတော့ဒီတန်ဖိုးတွေကိုထည့်ပေးတဲ့အခါဘာဖြစ်လာလဲဆိုတော့ဒီယူဝါဒကိုဆန့်ကျင်လို့ရှိရင်ဒီလိုဖြစ်တယ်ဆိုရယ် label တွေရှိလာတယ်ပေါ့ဥပမာမြန်မာနိုင်ငံမှာဆိုရင်ဒါဟိုအစ္စလာမ်ကိုဆန့်ကျင် Islamophobic ဖြစ်တယ်ဆိုတာမျိုးတွေတုံးလာတယ်ဆိုဒါတွေကအခုဒီဘာသာမဲ့အင်အားစုတွေကြားမှာဟိုငင်းရခုံရတက်တဲ့အခြေအနေမျိုးတွေဖြစ်လာတယ်ဆိုတချို့ကလည်းအရန် politically correct ဖြစ်ခြင်းတဲ့အခါကိုယ်တိုင်ကလည်းဗမာဗုဒ္ဓဘာသာ background ကလာတဲ့အခါဒီဘာသာတရားကြီးနဲ့ပတ်သက်လို့ရှင်မပြောရဲမဆိုရဲဘူးပေါ့သူတို့ racist ဆိုတာမျိုးတွေ Islamophobic ဆိုတာမျိုးတွေသူတို့အသုံး level လေးပဲအတက်မခံခြင်းဘူးပေါ့အဲ့တော့ရှောင်းနေလက်ရှောင်းနေပူဝင်လင်းပြောရင်တော့ကြောင်သူတော်ဆန်သွားတယ်ပေါ့နော်ဒီကိစ္စတွေမှာမပြောရဲတော့ဘူးပေါ့လက်ရှောင်သွားကြတယ်ဆိုပြီးတော့မြန်မာနိုင်ငံမှာဒီလူမျိုးရေးဘာသာရေးရာတောင်းတောင်းပြဿနာတော်တော်လေးမရှိတာဒါဟိန္ဒူတိုင်းဝိုင်းဆိုရင်တော်တော်လေးကိုမရှိဘူးဆိုတော့သူတို့ဆိုလဲတာမဝေဖန်ကြဘူးပေါ့လေပြီးတော့ဗုဒ္ဓဘာသာနဲ့လည်းတော်တော်လေးဆင်တူနေတာဆိုတော့ပို့ပြီးတော့မဝေဖန်ဖြစ်ကြဘူးဒီလိုမျိုး negative တွေရှိနေတယ်ပေါ့ဒါကိုသတိထားမိတယ်အဲ့ကိစ္စလေးကိုနည်းနည်းလေးအတွေးချဲ့ခြင်းတယ်ဆိုတော့လက်ခံခြင်းနဲ့တူလဲရှိကောင်းရှိမယ်လက်မခံနိုင်တဲ့တူလဲရှိကောင်းရှိမယ်ပေါ့ဒါပေမဲ့တေချာတာကတော့ဒီလူနည်းစုကိုးကွယ်တဲ့ဘာသာကိုဒီဗုဒ္ဓဘာသာ background ကလာတဲ့လူတွေကမဝေဖန်ရဘူးဆိုလို့ရှိရင်ဒီလူနည်းစုတွေကလာတဲ့ဘာသာမဲ့တွေဘာမှမဟုတ်လို့ရင်ဘာမှမဟုတ်လို့ရှင်တဲ့ဒီလူနည်းစုတွေကလာတဲ့တိုးတက်တယ်ဆိုတော့ progressive အတီကဝေဖန်ပါလားဆိုရင်မေးခွန်းရှိလာတယ်ပေါ့ဆိုတော့ကျွန်မမြန်မာမှာဆိုလို့ရှင်ခုနောက်ပိုင်းကျွန်တော်တွေ့လာတာလေးရပါလေဆိုတော့ဒီတော်လိုင်းကာလအလွန်ဒီမှာဆိုလို့ရှင်ဒီလူနည်းစုတိုးတက်တဲ့လူငယ်များအဖွဲ့တွေပေါ့ဆိုတော့မွတ်စလင်မှာဆိုလဲမွတ်စလင်တိုးတက်တဲ့လူငယ်များအဖွဲ့ဆိုတာမျိုးတွေလာပြီးလို့ရှင်တခြားတခြားသောဘာသာတွေမှာလည်းသူသဆိုင်ရအဖွဲ့လေးလို့ရှိလာကြတယ်ဒါပေမဲ့ဒီအဖွဲ့တွေရဲ့ပြည်ထနာကိုကျွန်တော်လိုက်လေ့လာကြည့်တဲ့အခါသူတို့ကဒီလူနည်းစုလူများစုပေါ့နော်ဒီ identity ပေါ်ကိုပဲသွားပြီးဝေဖန်နေရများတယ်ဆိုလိုတာကဒီ community ထဲမှာရှိတဲ့တကယ်လုံးဝမဲ့ကိစ္စတွေကိုမလုပ်ဖဲနဲ့ဟိုဒေဝကြီးနဲ့ခြောက်တယ်ပေါ့နော်ပြောရမယ်ဆိုရင်တော့ဗမာဗုဒ္ဓဘာသာနဲ့ပဲခြောက်တယ်ပေါ့ဆိုတော့ဘာဖြစ်သွားလဲဆိုတော့ဒီတစ်ဖက်မှာရှိတဲ့အစုံရောက်ဒီရဲ့ useful idiots ဖြစ်လာတယ်ဆိုတော့ကအလွယ်ဆုံး case တစ်ခုကိုကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်ဒါဥပမာတိတိတိတာကျွန်တော်ပြလို့ရတာဆိုရင်ဒီမြန်မာမှာရှိတဲ့ interfaith movement ရှိတယ် interfaith ဆိုတာကတော့ဒါဘာသာပေါင်းစုံကြီးကြီးပွဲတွေပေါ့ဆိုအဲ့ထဲမှာအရန်ကိုတတကျကျပါဝင်လှူရှာတဲ့အဖွဲ့အစည်းဒါကတော့ကျွန်တော်ကတော့ဟိုကလား background ကလာတော့ကျွန်တော်ကလားအကြောင်းမပြောမှာပေါ့နော်တခြား background ကလာရလူဆိုရင်တော့သူသက်ဆိုင်ရဘာသာအကြောင်းသူပြောလို့ရကောင်းရမှာပေါ့ဆိုကျွန်တော်ကတော့ဒီ muslim အတိုင်းဝိုင်း background ကလာတဲ့လူဆိုတော့ဒီအကြောင်းမပြောမှာပေါ့ဒီမှာဆိုလို့ရှိရင်ဒီ MRDR ပေါ့နော်ဒါဟိုမွတ်စလင်တိုင်းဝိုင်းရဲ့လူကြီးဆိုတည်တယ်ကျောင်းမြတ်ဟိုဗုဒ္ဓဘာသာမှာထေရဝါဒမဟာယာနဟိုဇီယာနကွဲတယ်လို့မျိုးပဲဒီမွတ်စလင်မှာလည်းပဲဒီအစ္စလာမ်မှာလည်းပဲကွဲတယ်ပေါ့နော်ဆွန်နီဆိုတာရှိမယ်ရှီယာဆိုတာရှိမယ်ပြီးရင်ဆူဖီဆိုတာရှိမယ်ပေါ့ဒါသုံးမျိုးရေဘူးရားဖြစ်ပေါ့လေအဲ့ဒါအောင်မှာဒီဆွန်နီထဲမှာကျွန်တော်တို့ကဆလဖီတို့ဟနာဖီတို့ဝါဟာဘီတို့ရှိသေးတယ်ပေါ့ဗျာဒီလိုမျိုးဆိုဒီထဲမှာမာဒီခါဒီယာနီလို့ခေါ်တဲ့ဒီအမာဒီယာဆိုတာလည်းဒါကလို့ဂိုင်းတကိုင်းပဲပေါ့နော်ဒီဆွန်နီရှီယာကနေကွဲထွက်လာတဲ့ဂိုင်းတကိုင်းပဲအဲ့နှစ်ခုတည်းကမဟုတ်ပဲနဲ့လို့တသက်တီးတန့်တစ်ခုအနေနဲ့ကွဲထွက်လာတာဆိုအဲ့အင်အားစုကတကယ်တမ်းပြောရင်ဒါဟိုဒီမွတ်စလင်ကဘာထဲမှာသူတို့မွတ်စလင်လို့တောင်တိတ်မတတ်မှတ်ကြဘူးပေါ့ဆိုပါကစ္စတန်တို့ဘာလို့မှဆိုလို့ရှိရင်သူတို့ကသူတို့ဒီကာရီယာနီဒီအမာဒီယာတွေကသူတို့ကိုသူတို့အစ္စလမ်ဘာသာဝင်မှာလို့ပြောလို့ရှိရင်တရားစွဲထောင်ချပိုင်ခွင့်ရှိတယ်ပေါ့ဒါပါကစ္စတန်မှာပေါ့ဆိုတော့အလားတူပဲဒီရှီယာတွေဆိုလို့ရှိရင်လည်းဒါသူတို့ဟတ်ပီမသွားတာမျိုးတွေဘာတွေရှိခဲ့ဘူးလဲအခုရှိသေးလားတော့ကျွန်တော်တေချာမမှတ်မိဘူးဒီအရောတစ်ချက်ပြန်လေ့လာကြည့်ကြပေါ့ဒါပေမဲ့အရင်ကတော့မရဟတ်သွားလို့မရသူတို့ရှီယာတွေမှာကိုယ်ပိုင်ဟတ်သူတို့ဟိုဘယ်လိုပြောမလဲဟတ်ကဲရီပလီကိတ်ဖာရှင်တခုကိုသွားကြရတယ်ဆိုဒီလိုမျိုးဟိုဘယ်လိုပြောမလဲဒီမွတ်စလင်ဘာသာဝင်ဆိုတဲ့ဒီမြန်မာမှာလူနည်းစုလို့ပြောတဲ့အဖွဲ့ကိုကိုစားမပြုတ်နိုင်တဲ့အဖွဲ့တွေရှိတယ်ပေါ့ပြောချင်တာ
ပြောမှဆိုလို့ရှိရင်တော့လို့ခိုင်ခွေးသေးသေးလေးတွေပဲပေါ့နော်တကယ်လဲဒီလူလူပုံမှာ influence မရှိတဲ့အင်အားစုတွေလို့ပြောလို့ရတယ်ဆိုဒီလူတွေကဒီ interfaith movement မှာအရန် active ဖြစ်တယ်လာတူသူတို့နဲ့အတူတူတန်းတူ active ဖြစ်တဲ့လူတွေကိုကျွန်တော်တို့တစ်ခါမှပြန်ကြည့်ရင်ဒီဗုဒ္ဓဘာသာအတိုင်းဝမ်းမကပြန်ကြည့်ရင်ဒါမြောက်ဝတီမင်းကြီးဆရာတော်တို့ဘာလို့အစတဖြစ်ဒီလိုမျိုး reputable ဖြစ်တဲ့ပုံကူကြီးများတယ်ဒါကကောင်းတဲ့အချက်ပါပဲဒီဆရာတော်တွေနေနဲ့ကဘာမှမကောင်းတာလုပ်ခဲ့တာမရှိဘူးဒါပေမဲ့ပြဿနာကဘာလဲဆိုတော့ဒီလူနည်းစုလို့အမိခံထားတဲ့ community မှာတကယ်တမ်း influential မဖြစ်တဲ့တကယ်တမ်းဩစာမညောင်းတဲ့ဂိုင်းကွဲတသေးလေးတွေကဒီ interfaith movement တွေကိုတက်တက်ချွတ်ချွတ်ပါဝင်ပြီးတော့သူတို့ရဲ့လက်ခံထားတဲ့သူတို့ရဲ့လူနည်းစုထဲမှာလူနည်းစုလက်ခံထားတဲ့ဒီ Islam version ကို progressive အတိုင်းအတာတစ်ခုထိဖြစ်တဲ့ Islam version ကိုထုတ်ပြပြီးတော့တကယ် mainstream ပေါ်မှာရှိနေတဲ့ influential လဲတကယ်ဖြစ်တဲ့ဒီတကယ် mainstream ဒီ Islam ဖြစ်တဲ့ဒီမြန်မာမှာဆိုလို့ရှိရင်ဒါကျွန်တော်တို့အိန္ဒိယဘက်ကလာတဲ့ဂိုင်းနေရတော်လေးလွှမ်းမိုးနိုင်တယ်လို့ပြောလို့ရတယ်ဆိုဒီလိုလူတွေကနောက်ဆုံးဒီအင်အားရလဲကြီးတယ်ပါဝါဖူးလဲဖြစ်တယ်ဒီ community ထဲမှာလဲတော်တော်လေးကို strong ဖြစ်တယ်လို့ပြောလို့ရတယ်ဆိုဒီလူတွေရဲ့အသံဒီလူတွေက interfaith movement ထဲမှာလဲမပါဘူးပါဖို့လဲအလားအလာရှိမဲ့ပုံမရှိဘူးသူတို့ရဲ့စံတန်မှုတော်တော်များလဲ progressive စံနေနဲ့ဆန့်ကျင်ဘက်တွေဖြစ်နေတယ်ဆိုဒီအချက်ကဘာကိုပြနေလဲဆိုတော့ဒီ interfaith movement ထဲမှာပါနေတဲ့ဒီလူနည်းစုအမိခံထားတဲ့ progressive အုပ်စုတွေပေါ့ဒီကျွန်တော်ပြောတဲ့ case မှာဆိုရင်ဒါအာမရီယာလိုမျိုးအင်အားစုတွေကမယိုသားဘူးတာကိုပြနေတာဘာလို့လဲဆိုတော့ဒါပြဿနာကိုဖြေရှင်းတာမဟုတ်ဘဲနဲ့ပြဿနာကိုဒီ force security တခုအနေနဲ့သူကအတုံးချပြီးတော့ promotion ဆင်းနေတာပုံစံဖြစ်သွားတယ်ပေါ့ဆိုလိုတာကဟိုအတိုင်းဝိုင်းနှစ်ခုလုံးမှာအဆုံးရောက်တဲ့လူတွေရှိတယ်။ဆိုတော့ဒါကို bridge လုပ်ပေးခြင်းနဲ့အတွက်ကြောင့်ဘာသာပေါင်းကြီးပွဲဆိုတာရှိလာတာ။ဆိုဒီထဲမှာမှ majority တွေကအင်အားများတဲ့အတွက်ကြောင့်သူတို့ကတော့ပို့ပြီးတော့တာဝန်ရှိတယ်ပေါ့။အဲ့တော့တစ်ဖက်မှာလည်းလူနည်းစုထဲမှာလည်းလူအဆုံးရောက်တဲ့လူတွေရှိပြန်တယ်။ဆိုဒီဟာကို bridge လုပ်ပေးခြင်းနဲ့အတွက်ကြောင့်ဟို interfaith movement ဖြစ်လာတယ်။ဒါပေမဲ့အဲ့ထဲမှာမှဒီလူနည်းစုအမီလူနည်းစုအတိုင်းအဝိုင်းကိုအမီခံထားတဲ့ဒီလူတွေအပေါ်ကို influential ဖြစ်တဲ့လူတွေက interfaith movement မှာပါမလာဘဲနဲ့ဒီလူတွေအပေါ်လည်းတကယ် influence မရှိဘူးဒီလူတွေကိုယ်တိုင်ကတောင်မှသူတို့ကိုဝစ္စလမ်ဘာသာဝင်မှလို့လက်မခံနိုင်လောက်တဲ့လူနည်းစုပေါ့နော်မြန်မာနိုင်ငံမှာပြောလို့ရှိရင် maybe ထောင်ကနန်းလာအများဆုံးရှိရင်အဲ့လိုလူတွေကသူတို့ကိုသူတို့မြန်မာမှာရှိတဲ့မွတ်စလင်တန်ပေါင်းများစွာကိုကိုစားပြုပါတယ်ဆိုတာမျိုးသုံးပြီးတော့ဒီ movement တွေမှာဝင်လာတာကဒါရိုးသားမှုကိုဖော်ပြရတော့မဟုတ်တခုခုလွဲနေတယ်ပေါ့သူတို့ဘက်ကအကြောင်းရှိသည့်ဖြစ်စေဟိုရည်ရွယ်ချက်ရှိရှိဖြစ်စေရည်ရွယ်မရှိဘဲနဲ့ဖြစ်စေတခုခုတော့လွဲနေတာတော့သိရှာတယ်ဆိုတော့ဒါကအလွယ်ဆုံးဥပမာလူတိုင်းမြင်နိုင်တဲ့ဥပမာပေါ့ဒီ progressive အင်အားစုတွေထဲမှာလည်းတခြားဒီအဖွဲ့အစည်းလေးတွေရှိကြတာပဲဆိုတိုးတက်တဲ့လူငယ်များပညာတရကားပေါ့ဆိုဒီလူတွေကရောဒီ community ထဲမှာတကယ် influential ဖြစ်ရလားဆိုရင်မေးခွန်းကျွန်တော်တို့ပြန်မေးဖို့လိုတယ်။ဒါနံပါတ်1အချက်ပြီးတော့လူနည်းစုအခွင့်အရေးဆိုပြောတဲ့အခါလူနည်းစုကနေပြီးတော့လူများစုဒီညမှာပြောလို့ရှိရင် example ပြောရမှာပေါ့ဥပမာတစ်ခုအနေနဲ့ဆိုရင်ဒီ Muslim အတိုင်းအဝိုင်းနဲ့ဗုဒ္ဓဘာသာအတိုင်းအဝိုင်းဒီနှစ်ခုကြားမှာဖြစ်တဲ့ပြဿနာတွေရှိမယ်အဲ progressive တူအနေနဲ့ဒီလူနည်းစုနောက်ခံကလာတဲ့ progressive တူအနေနဲ့လောရမဲ့တောင်းဝအနည်းဆုံး3-4ခုတော့ရှိမယ်။အဲ့ဒါနံပါတ်1ကဘာလဲဆိုတော့ဒီလူများစုဖြစ်နေတဲ့ဗုဒ္ဓဘာသာနဲ့လူနည်းစုဖြစ်နေတယ်လို့အမိခံထားတဲ့သူမျိုးဖွားရာကြီးပြင်းရာဘာသာ maybe Christian ဖြစ်ရင်ဖြစ်မယ် Islam ဖြစ်ရင်ဖြစ်မယ်ဘယ်ဘာသာဖြစ်ဖြစ်ပေါ့ Sikh ဖြစ်ရင်ဖြစ်မယ်ဖြစ်ချင်တာဖြစ်ပေါ့နော်ဆိုအဲ့အတိုင်းအဝိုင်းကြားမှာနားလည်မှုရလာအောင်အဲ့အတိုင်းအဝိုင်းနှစ်ခုလုံးမှာရှိတဲ့အဆုံးရောက်ဒီကိုတွန်းလှန်နိုင်အောင်လောက်ရမှာသူတောင်းဖို့ဆိုအဲ့ထဲမှာတစ်ခုပဲကွက်လုံနေတစ်ခုခုလွယ်နေတယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ဒီမှာက
ဖိုးကနှစ်ခုရှိတာအောင်အစွန်းနှစ်ဖက်စီရှိနေတယ်တစ်ဖက်ကလူများစုတွေကအစွန်းရောက်နောက်တစ်ဖက်ကကျတော့ဒီလူနည်းစုအမိခံတဲ့အင်အားစုဘက်ကအစွန်းရောက်ဆိုဒီနှစ်ခုလုံးရှုံးမှုလိုတာတစ်ခုကနိုင်သွားပြီတစ်ခုကရှုံးသွားပဲဆိုလို့ရှိရင်တေချာဘက်ကနောက်တစ်ခုကနိုင်မှုလားလားရှိသွားတယ်ဆိုလို့ရှင်တာကအဲ့တော့ interfaith movement ညီ progressive movement ညီဆိုတာကဒီမတူညီတဲ့လူအတိုင်းဝိုင်းနှစ်ခုကြားမှာ solidarity တောင်းတရားနားလည်လာအောင် mutual understanding ဖြစ်လာအောင် mutual respect ရှိလာအောင်လုပ်ပေးရတာလေဆိုတော့ဒီအဆုံးရောက်နေတဲ့အင်အားစုနှစ်ခုလုံးကိုတန်းတူတိုက်ခိုက်မှသာစစ်မှန်တဲ့ mutual understanding ရှိတဲ့ mutual respect ရှိတဲ့တူနဲ့တူ solidarity ပေးနိုင်တဲ့ diverse ဖြစ်တဲ့ multicultural society တခုရမယ်မဲ့အဲ့ဒီဒုတက်တဲ့လူအမိခံထားတဲ့လူနည်းစုအမိခံအင်အားစုတွေကလူတွေကဒီတောင်းဝန်အသေးချမလုပ်ဘဲနဲ့တစ်ဖက်ဆုံးမှာပဲရှိတဲ့အဆုံးရောက်တွေကိုပဲတိုက်ခိုက်မယ်ဆိုလို့ရှင်သူတို့ကဘယ်သူတွေအတွက် useful ဖြစ်သွားလဲဆိုတော့တခြားတစ်ဖက်မှာရှိတဲ့အဆုံးရောက်တွေရဲ့အကျိုးအတွက်လုပ်ပေးတဲ့ဟို useful idiots ပေါ့အဲ့လိုဖြစ်သွားတယ်ပြောမှဆိုလို့ရှင်ငပိန်းပေါ့နော်အတုံးကျသွားတယ်ငပိန်းဖြစ်သွားတာပေါ့ဆိုလိုတာကဗျာကျွန်တော်တို့ပုံမှန်လူတွေမြင်နေရတဲ့ day to day experience example နဲ့ကျွန်တော်တို့ပြောလို့ရှင်ဟိုကာကြီးဆိုတဲ့လူနဲ့ခါခွေးဆိုတဲ့လူနဲ့ထိုးနေတယ်ပေါ့ဆိုကငယ်ဆိုတဲ့လူကဒီနှစ်ယောက်မထိုးအောင်လုပ်ရမှာပေါ့အဲ့တော့ကျွန်တော်တို့ကတားမယ်ဆိုရင်နှစ်ယောက်လုံးကိုတန်းတူတားမှရမှာအဲ့လိုမဟုတ်ဘဲနဲ့ကာကြီးကိုပဲတွားပြီးတော့တွားချုပ်ထားမယ်ဆိုလို့ရှိရင်တေချာဘောက်ခါခွေးရနိုင်မှာပဲဒါက over simplify လုပ်ထားတဲ့ example တစ်ခုပေါ့တကယ်ဟိုလက်တွေ့ရတော့အဲ့ထက်အများကြီးပိုရှုပ်ထွေးတာပေါ့ဒါပေမဲ့ဒီဟာဒီ variable ပေါ့ကာကြီးခါခွေးကငယ်ဆိုတဲ့ variable တွေကိုပဲကျွန်တော်တို့ပြန်ပြီးတော့အစားထိုးတဲ့အခါဘုရားဘာသာအတိုင်းဝိုင်းရှိမယ် maybe ခရစ်ယာန်အတိုင်းဝိုင်းရှိရင်ရှိမယ်ဒါမှမဟုတ်မွတ်စလင်အတိုင်းဝိုင်းရှိရင်ရှိမယ်ဟိန္ဒူအတိုင်းဝိုင်းရှိရင်ရှိမယ်ဆိုတော့ဒီနှစ်ခုပြဿနာမတက်အောင်ကကျွန်တော်တို့ကနှစ်ဖက်လုံးမှာရှိတဲ့လူတွေကိုကျွန်တော်တို့ကညှိပြီးတော့ဟို progressive ဖြစ်လာအောင်လုပ်ပေးရမှာပေါ့နော်အဲ့ဒီအစားတစ်ဖက်ကိုမဲလိုက်လို့ရှိရင်ဒီကြောင်နောက်တစ်ဖက်ကအနိုင်ရမှာပဲအ ਨੇ ဆုံးတော့အလေးတာသွားမှာပဲဒီပြဿနာကသာကဘာမှာကိုရှိနေတဲ့ပြဿနာလို့ပြောလို့ရရပေါ့အနည်းဆက်ဆုံးဒီ Ranger လူမျိုးတုံးတက်ဖြတ်မှုတွေနဲ့ပတ်သက်လို့ကဘာကြီးရဲ့ active ဖြစ်တယ်ဖြစ်လဲဖြစ်ခဲ့တယ်ဒါပေမဲ့ဒီအာစာကဒီဟိန္ဒူဘာသာဝင်တွေကိုတတ်တယ်ဆိုတဲ့အခါမှာဒါကို counter propaganda လို့သတ်မှတ်ခဲ့ကြတဲ့တချို့လှုပ်ရှားသူအမိခံတချို့ရှိခဲ့ဘူးတယ်တရေမီဒီယာတချို့လည်းရှိခဲ့ဘူးတယ်နောက်ဆုံးဒီ AI လိုမျိုးအဖွဲ့တွေကတရားဝင်ထုတ်ပြတော့မှသာဒါကိုလက်ခံလာကြတာပေါ့ဆိုလိုတာကဟိုဘက်ရွေးလိုက်သူလိုဖြစ်သွားတယ်ပေါ့ဒီဘက်နှစ်ခုကိုအဆင်ပြေလာအောင်နားလည်လာအောင်လုပ်ပေးရမယ်အစားဒီလူကဘက်ရွေးလိုက်သူလိုဖြစ်လာတယ်ဒါကဒီအခုလက်ရှိကျွန်တော်ပြောချင်တဲ့ဒီလူနည်းစုအမိခံနဲ့တိုးတက်တဲ့အင်အားစုဆိုတော့ဓာရီပြဿနာအဲ့ဒီပြဿနာပေါ့ဒီ community ထဲမှာလည်းသူတို့ဟာ influencer မရှိဘူး influencer မဖြစ်ဘူးinfluence ဖြစ်လာအောင်လောက်ထိလဲသူတို့မလုပ်နိုင်ဘူးအဲ့ဒီမှာဘာပြဿနာတက်သွားလဲဆိုတော့ဒီလိုမျိုး influence ဖြစ်လာအောင်သူတို့ကဘာလုပ်ရလဲဆိုတော့ day war ကြီးကိုပြပြီးတော့ခြောက်ရတယ်ဆိုလိုတာကဒီ majority ဖြစ်တဲ့အင်အားစုကိုပြပြီးခြောက်ရတယ်မင်းတို့တွေ့လားဒီအင်အားစုတွေဒီထားပါတော့မြန်မာနိုင်ငံ case မှာဆိုရင်ဒါဗုဒ္ဓဘာသာလူများစုအင်အားစုတွေဒီကောင်တွေကငါတို့ကိုဖိနှိပ်နေတယ်ဆိုတာမျိုးပေါ့ဆိုဒီလိုမျိုး day war ကိုထုတ်ပြတော့မှသာသူတို့ရဲ့အတိုင်းအဝိုင်းမှာသူတို့ကလူဝင်ဆန့်လာတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ तू ကငကိုရီက influence မဖြစ်တဲ့အတွက်ကြောင့် तू အတိုင်းအဝိုင်းမှာဖြစ်နေတဲ့ပြဿနာတွေ तू မရှင်းနိုင်ဒါလက်တွေ့ reality ပေါ့ကျွန်တော်ဟိုအဲ့ဒါကိုတိတိတသား example ပြရအောင်ဆိုလို့ရှိရင်အခုတလောကကျွန်တော်ဘာလဲဟို muslim တိုးတက်တဲ့လူငယ်များအသင်းဆိုတာမျိုးရှိလာတယ်ကောင်းတယ်ကောင်းတဲ့အရွေးပဲဒါပေမဲ့ပြဿနာကကျွန်တော်ခုနပြောသလိုပဲဒီဗမာနဲ့ကလာကြားမှာရှိနေတဲ့ဗမာနဲ့အစ္စလမ်ဘာသာဝင်ကြားမှာရှိနေတဲ့ဗမာနဲ့မွတ်စလင်ကြားမှာရှိနေတဲ့ဗုဒ္ဓဘာသာနဲ့မွတ်စလင်ပေါ့အဲ့လိုပြောရင်ပုံမှန်ပဲအဲ့ကြားမှာရှိနေတဲ့ conflict တွေကိုသူတို့အတက်ကောလုပ်တယ်ဒါကကောင်းမွန်တဲ့အချက်တစ်ခုပဲလုပ်တဲ့တဲ့အချက်တစ်ခုပဲဒါပေမဲ့သူတို့ရဲ့ပြဿနာကဘာလဲဆိုတော့ကျွန်တော်ခုနပြောသလိုပဲလုပ်တဲ့တာဝန်3ခုလောက်ရှိတဲ့တဲမှာတစ်ခုလည်းပဲကွက်လုပ်သလိုဖြစ်နေတယ်နောက်တစ်ခုကမလုပ်လို့မရဘူးဖြစ်သွားတာပေါ့ပါလဲဆိုတော့ဒီ community ထဲမှာပဲရှိနေတဲ့ extremist တွေရှိတယ်။
ဟိုနာမည်တက်ပြောရင် Mufti Ali လို့လူမျိုးတွေရှိတယ်ဗျဒါနာမည်တက်ပြောတာပေါ့ဆိုဒီလိုလူမျိုးတွေကိုတွန်းလှန်မှုလဲသူတို့မှာအင်အားမရှိတလို့တွန်းလှန်မှုလောက်ထိလဲလှုပ်လို့ကမရပြန်အဲ့တော့ဟိုဘယ်လိုပြောရမလဲဆောင်းမမအမှတ်တရရမှ qualify ဖြစ်မဲ့ကြောင်းသား50ဘူးကိုပဲမဲလို့သူလို့ဖြစ်နေတာပေါ့ဆိုတော့ဒါကလေဒီအင်အားစုရဲ့အမားတော့လည်းမဟုတ်ဘူးကဘာမှလည်းအဲ့လိုပဲဖြစ်နေတာပဲဟို example ပြောပါဆိုလို့ရှင်ဟို opportunist ဖြစ်လာတယ်ပေါ့နော်အခွင့်အရေးသမားဆန်လာတယ်အဲ့ဒါဟိုကဘာမှကိုရှိတာပဲကျွန်တော်တို့ဟိုဒီ American တို့ဘာတော့မှရှိတဲ့ the four ပေါ့နော် four ထဲမှာဆိုလို့ရှင်လည်းအလားတူပဲ island ဦးမလာသူတို့ဆိုလည်းအလားတူပဲပေါ့နော်ဒီ Palestinian ကိစ္စတွေကိုပြောမယ်ဟာမတ်စ်ကိုအားပေးမယ်ကက်ရှမီးဒေသအကြောင်းတွေကိုပြောမယ်ဒီဟာတွေကိုပဲသုံးပြီးတော့ identity politics လုပ်နေတယ်ဆိုလိုတာကဒီ Muslim community ကနေပြီးတော့ vote ရအောင်သူတို့ကြိုးစားနေတယ်ဒါပေမဲ့ဒီအတိုင်းဝိုင်းချားထဲမှာရှိနေတဲ့တကယ်ပြဿနာတွေကသူတို့လုံးဝမဖြေမရှင်းပေးနိုင်ဘူးဥပမာဆိုလို့ရှင်ဒါအမျိုးသားတွေကပဲဟိုအမျိုးဘာလဲမရလေးယောက်ယူလို့ရတဲ့ကိစ္စမျိုးတွေပေါ့ဆို equality လို့ပြောတဲ့အခါသူတို့ကသူတို့ progressive လို့ပြောတဲ့အခါယောက်ျားတယောက်ကမိန်းမ၄ယောက်ယူလို့ရရင်မိန်းမတစ်ယောက်ကလည်းယောက်ျား၄ယောက်ယူလို့ရမှာမဟုတ်ဘူးလားပေါ့ဆိုဒီလိုမျိုး rights တွေပေါ့နော်ပြန်ပြီးမိကုန်းထုတ်တင်တဲ့ဟာတွေပေါ့အဲ့ဒါပေါ်မှာဘာသာတရားမလို့မိကုန်းမထုတ်တင်ဘူးဆိုလို့ရှိရင်ဒီလူက progressive ဖြစ်တာမဟုတ်တော့ဟိုဒါ fundamentalist ဖြစ်သွားပြီဒီလိုမျိုးအချက်တွေကဒါဟိုခွင့်ရေးသမားဆန်လာတဲ့အင်အားစုတွေရဲ့ခွင့်ရေးသမားမျက်နှာကိုပေါ်အောင်ခွာချရမယ်အရေးကုန်နေလို့ပြောလို့ရတယ်ဒါကျွန်တော် join ကျင်နေတဲ့အပိုင်းကိုပဲကျွန်တော်ပြောတာပေါ့ကျွန်တော်လာခဲ့တဲ့ social economic background ကိုပဲကျွန်တော်ပြောတာအဲ့တော့ muslim တွေကိုပဲသူကရိနေတာပေါ့ဒီအဖွဲ့ကိုပဲပြောချင်လို့ပြောချင်တာတော့မဟုတ်တခြားအဖွဲ့တွေမှာလည်းအဲ့လိုအလားတူပြဿနာတွေရှိတာပဲတလောအောင်ဆိုရင်ဒါ hindu ဘာသာဘုဟုသုတပြန်ပွားရေးလာအဲ့လို group တစ်ခုလေအဲ့ page တစ်ခုလေကျွန်တော်မြင်ဘူးလေဆိုသူဆိုလဲဒီဘာလဲ anthra တို့အဖွဲ့လားဒီtrap media လာအဲ့လိုတချင်းနေလုတ်တဲ့အဖွဲ့ကိုသူတို့ဖျားကြောင်းထဲမှာလာလုတ်တဲ့အတွက်ဆိုပြီးတော့တရားစွဲမယ်လို့ဗါတို့ပြောနေတာတွေပြောလို့တောင်းမှန်ခိုင်းတာတွေကျွန်တော်တွေ့လိုက်ရတယ်ပေါ့ဆိုဒီ artist တွေကတော့တောင်းမှန်သွားတယ်ဒီကောင်တွေဗာတိမာတော့ပေါ့နော် artist ဆိုရဲမျိုးစားတိရအတိုင်းပဲသူတို့မှန်နေထင်တာသူတို့လုတ်မယ်အဲ့ဒါအောင်မှဟိုတကယ် revolutionary ဖြစ်တဲ့ artist နဲ့နည်းနည်း attention seek လုပ်တဲ့ artist နဲ့ကွဲမှာပေါ့ဗျာ attention seek ကတော့တောင်ပြဿနာဖြစ်လာရင်တောင်းမှန်လိုက်တာတောင်းမှန်လိုက်ကြတာပဲပေါ့ဆိုဒီအဖွဲ့လဲလို့ပဲဒီနှစ်ယောက်လဲသူတို့တောင်းမှန်သွားကြတာပဲသူတို့ဘာသာရေးရမသိလို့ပါပညာပေါ့ဗျဒါပေမဲ့တကယ်တမ်းတကယ် artist စစ်တွေကကျွန်တော်ဒီလောက် Marilyn Manson တို့ပါဆိုရင်ဒါ Bible ကိုပါမီးရှို့ပြတဲ့အင်အားစုတွေပေါ့ဆိုဒါဆိုတကယ် radical စီလို့ပြောလို့ရတယ်ဗျလုတ်တဲ့ music မျိုးစားလဲလား metal တို့ပါလုတ်တဲ့လူတွေပဲလीဆိုဒီလောက်တော့ radical မဖြစ်ရင်တော့လဲကြောင်လားကြွာလားမေးရမယ်သဘောဖြစ်သွားတာပေါ့ဆိုဒါမျိုးတွေပေါ့နော်ပြီးလို့ရှင်ဒီဖွဲ့ကအဲ့ဒီမှာဆိုလို့ရှင်လည်းဒါသူတို့ဘာသာရေးနဲ့ပဲမှာ less full ဖြစ်တဲ့ movement တွေလုပ်လို့စသဖြင့် reason ပေးတယ်ပေါ့ဒါပေမဲ့ဒါ Hindu ဘာသာရေးဟို component တစ်ခုကဒါဒီ sexual less full ဖြစ်တဲ့ဟာက component တစ်ခုအနေနဲ့ရှိနေတာပေါ့နော်ဒါနောက်ဆုံး Google မှာတက်ရှာကြည့်လဲပေါ့ဒီ Hindu temple တွေထဲမှာဒီ sexualize လုပ်ထားတဲ့ဒီ less full artist art တွေကိုပေါ်ပြထားတဲ့ဖျားเจ้าနေရတာဒုနယ်တွေရှိခဲ့တာပဲဒီလိန်ကိုဖိနှိပ်ရမယ်ဆိုရယ်ဆန်ကလာတကယ်တမ်းပြင်တာ Christian အယူဝါဒနဲ့ဒီအဖြူတွေရဲ့ colonization ကနေပြီးတော့ဆင်းသက်လာတာပေါ့ဆိုတော့ဒါကဒီအိန္ဒိယဘက်ကနွေလာတဲ့ဒီ Hindu ဘာသာ Hindu ဘာသာဆိုတာထက် Hindu ကတော့ကဲတော့ဘာသာမဟုတ်ဘူးဗျ Hindu ဆိုတာကဒါဒီဘယ်လိုပြောရမလဲဒီအိန္ဒိယဒေသပေါ့နော်အိန္ဒိယဒေသဒီလက်ခုခေတ်ဆိုရင်ဒါ Bangladesh တို့ Pakistan တို့ဒီ Burma တို့ပြန်တီးလင်္ကာတို့ဆိုအဲ့လိုဒေတာတွေမှာရှိတဲ့အယူအဆတွေအကုန်လုံးပေါင်းထားတဲ့ယဉ်ကျေးမှုတစ်ခုလို့ပြောလို့ရတယ်အဲကြောင့်အဲ့နေကိုဒီရင်ကဒါ Hindustan လို့ခေါ်တာပေါ့အခုနောက်ပိုင်းမှာ India ဆိုပြီးဖြစ်သွားတာမျိုးပေါ့အဓိကတော့ Hindu ဆိုတာကဘာသာတရားဆိုတဲ့တော့ identity တစ်ခုသူကဒီ collective ဖြစ်တဲ့ belief တွေကိုပေါင်းထားတာဗုဒ္ဓပွင့်တော့လေဗုဒ္ဓပေါ့ရှင်ဝရှိတော့လေရှင်ဝပေါ့ Krishna ရှိတော့လေ Krishna ပေါ့ဆာဖြစ်မတူညီတဲ့ယောဂီရဲ့စနစ်တွေကျမ်းဆိုလဲဒီကျမ်းနဲ့ဒီကျမ်းကမတူဥပနိရှာကျမ်းနေရှိမယ်ဝေဒကျမ်းနေရှိမယ်ဒ
တည်ရမလားစသဖြင့်ဒီလိုမျိုးဟာတွေနဲ့ပေါင်းစည်းထားတာပဲဆိုဒီတဲ့ဒီဆန်တွေကလာခဲ့တဲ့ဟာမှာတချို့ယောဂီတွေကဒါလိန်ကိုပဲကူစားပေးပြီးတော့ကျင့်စဉ်တွေနဲ့တုံရင်းနဲ့ဒီအတ္တိထူးတစ်ခုကိုရသွားတယ်လို့ပြောတယ် mystics တွေလည်းရှိခဲ့ဘူးတလို့ဒီလိန်မက်ကိုရှောင်ကျင်ပြီးတော့အတ္တိထူးတစ်ခုရတဲ့ mystics တွေလည်းရှိတာပဲဆိုဒီအယူအဆတွေဒီဟိန္ဒူဘက်ကပေါ့ဟိန္ဒူဆိုတဲ့ဒီအိန္ဒိယဒေသကျွန်တော်တို့ဒီအေရှန်တွေရဲ့အယူအဆမှာလိန်ကိုအရင်ဟို criminalize မလုပ်ထားဘူးဒါပေမဲ့အဲ့ဒါကို criminalize လုပ်ထားတာကပါလဲဆိုတော့ဒီ christianity ပေါ့နော်သူတို့ဒီဘက်ကို colonize လုပ်တဲ့အခါမှာသူတို့ရဲ့စံတွေကကျွန်တော်တို့စီကိုဝင်လာတယ်။အဲ့ဒီမှာကျွန်တော်တို့ဒီဘက်ကဘာသာတွေရဲ့စံတွေနဲ့အစားထိုးခံလိုက်ရတယ်လို့ပြောလို့ရနိုင်တယ်ပေါ့။ဟိုဟိန္ဒူမှာဆိုလို့ရှိရင်ဒါနတ်ဖျားမတွေလည်းရှိတယ်ဗျ။ဟိုအဲ့တော့မြို့သမီးတွေမှာသူကဖျားမြို့သမီးဖျားတွေလည်းရှိတာပေါ့။ဒါပေမဲ့ဒီ Christianity မှာကျတော့သူကအဲ့လိုမျိုးတွေမရှိဘူး။မရှိတော့ဒီဖွာရကြီးစိုးတဲ့စံတွေကသူတို့ရှိမှာတွဲပြီးကပ်ပါလားအမျိုးလေးပေါ့ဆိုအဲ့ဒါကိုမှနောက်ပိုင်းဒီတန်နာကြီးလာရတဲ့ဒီဖိုဝါဒကြီးနဲ့ပေါင်းတဲ့အခါဒီရှင်ဆွဲဒီဟိန္ဒူတွေကဒီလိန်အားဖြင့်ကွဲပြားတဲ့ဆန်တွေပျောက်သွားတယ်ပေါ့ဥပမာဘုရားဘာသာဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုကွန်ရင်ဆိုတာကွန်ရင်မေတော်ဆိုတာတတော်များကတော့မေတော်ဆိုတာအမျိုးသမီးလို့ထင်တာဗျတကယ်တမ်းကွန်ရင်ကသာဟိုထွီးလိန်လို့ပြောလို့ရမယ်ထင်တယ်သူအမျိုးသားလည်းမဟုတ်ဘူးအမျိုးသမီးလည်းမဟုတ်ဘူးသူ့ကိုယုံကြည်သူရဲ့တန်တန်အရာသူ့ကိုကြီးညိုနိုင်တဲ့လိန်မျိုးစားကိုပြတာပေါ့ဆိုအဲ့ဒီသဘောလို့ပြောကြတယ်ဆိုတော့ဆိုလိုတာကဟိုဒါဒီ Gender Norms ပေါ့နော်ဒီ Modernism ရဲ့ Gender Norms ကိုအောင်ကြော်နေခဲ့တာသူတို့ရဲ့ဒီ Hindu တို့ Buddhism တို့ရဲ့အယူအဆဆိုတာကဒါဒီ colonial ခေတ်မတိုင်ခင်ကလေးကစပေါ်လာကလေးကရှိခဲ့တဲ့စံတွေပေါ့လေ။ဒါပေမဲ့ဟိုဒီအနောက်တိုင်းကလာတဲ့ဒီ Abrahamic religion တွေမှာကျတော့သာဘုရားသခင်ဆိုတာသာသာအဖဘုရားသခင်ဆိုတာမျိုးသုံးတာမျိုးတွေ။ဆိုဒီဟာမျိုးတွေပေါ့ပြီးလို့ရှင်တမန်တော်ဆိုလည်းဒါမျိုးသားတမန်တော်တွေပဲရှိတာမျိုးတွေ။ဒီမှာ Jesus တို့ Mohammed တို့ဒီလိုပဲတွေပဲရှိတာမျိုးတွေ။ဒီဟာကဒါသူတို့ရဲ့ဖွာရကြီးဆုံးမှုဖော်ပြတာပဲ။ဒါပေမဲ့ဒီလိုမျိုးဖွာရဆန်တဲ့ဟာတွေကဒီဘက်ဒီအေရှန်ဘက်ကဘာသာတရားကြီးမှာတိတ်မရှိဘူးရှားရတယ်ပေါ့ရှီကောင်းလည်းရှိမှာပေါ့ဒါပေမဲ့မူရင်းအဖြစ်တကယ်ဒီကိုလိုနိုက်အလုံးမခံထားသေးတဲ့ဆန်အဖြစ်တော့မရှိဘူးလို့ပြောလို့ရတယ်အဲတော့ခုနပြောသလိုပဲဒီဖျားလေပဲတဲ့မှာမျိုးသမီးကြီးရှိတယ်ဘာလိန်မန်းမသိတဲ့မျိုးဟိုဟာတွေရှိတယ်ဒါပေမဲ့အနောက်တိုင်းရဲ့ဆန်ရကျတော့ဒီ modernism kick တွေက gender ကသာနှစ်မျိုးပဲရှိတာမျိုးဆိုမျိုးလာတယ်ပေါ့ဒါဖုန်နဲ့အမဆိုတာမျိုးပဲလာချတယ်။အဲ့ဒီဟာထက်ပေါင်ကျော်သွားရင်လည်းတို့ကဒီဘာသာရေးနဲ့ဆန့်ကျင်တယ်ဆိုပြီးတိုက်ခိုက်တယ်ပေါ့။ဒါဒီ Bible လို့ Quran လို့တည်းမှာလည်းအဲ့လိုပဲရေးထားတာပဲ။ဒါအမျိုးသားနဲ့အမျိုးသမီးကိုဖန်ဆင်းတယ်ဆိုတာမျိုးပေါ့။ဆိုတော့အဲ့လောက် success ဖြစ်တဲ့ idea ကဒီဘက် Asian religions တွေမှာမရှိဘူး။ဆိုလိုတာကတော့ဗျာဒီ colonize ခံနိုင်ရတဲ့ညင်ဒီကိုလိုက်ရင်းနဲ့ fundamentalist တွေဖြစ်လာတယ်လို့ပြောလို့ရမယ်ထင်တယ်။လူနေစုထဲမှာသူတို့ဘာသာကိုကာကွယ်တယ်ဆိုတဲ့အခါမှာသူတို့ဘာသာကဘာလဲဆိုတာအကောင်းဆုံးမသိတဲ့လူတွေရှိတယ်။ပြောမှဆိုလို့ရှိရင်သူတို့ကဟို identity အရသာ progressive စံတယ်လို့သူတို့ကိုယ်သူတို့ထင်နေတာ။ဆိုလိုတာကတော့သူတို့အကျိုးစီးပွားကြောင်ပေါ့နော်။သူတို့ကိုလာပြီးနေရင်ရိုက်နေလို့ဒါသူတို့ကဒီလူကိုပြန်တော်လန်နေရပဲရှိတာ။တကယ်တမ်းသူတို့လည်းအာဏာရလာရင်သူတို့လည်းသူများလိုက်နေရင်ရိုက်မယ်ကောင်လေးပဲလို့ပြောလို့ရတယ်။ဆိုလိုတာက nothing progressive about them ပေါ့နော်။တကောင်ကြီးကအခွင့်အရေးသမားတသားတွေပဲ fundamentalist ဖြစ်လာနိုင်တဲ့လူတွေပဲဒီလို example တွေကဒါမြန်မာနိုင်ငံမှာတော့ day two ကြီးပြီးခက်မယ်ထင်တယ်ဒါပေမဲ့ဥပမာကတော့ကျွန်တော်ခုနပြောတဲ့ဟိန္ဒူဘာသာဗာလဲဟိန္ဒူဘူးတူတောက်ပြန်ပွားရေးလာပါလဲဒီအဲ့ဒီရှင်နဲ့ပတ်သက်ပြီးတော့ post ကိုစတင်တဲ့ page အဲ့ page ဆိုရင်တော်တော်လေးကိုဒါ fundamentalist ဆန်နေဘာလို့ဆိုအိန္ဒိယမှာဒါဟိန္ဒူသွားလာဒီအင်အားစုတွေဒီ BJP အင်အားစုတွေကဒီလိုအကွက်ပဲခင်တာပဲသူတို့ဘာသာအောင်ဆန့်ကျင်ဆန္ဒတော့ပြမယ်တရားစွဲမယ်သူတို့ဆန့်ကျင်တယ်လို့ထင်တဲ့ဗီဒီယိုတွေချင်းတွေကိုသူတို့တွားပြီးတရားစွဲမယ်ဒီလိုလောက်ရက်တွေပဲလောက်တာပဲလေဒါကလေဒါဟိုမြန်မာနိုင်ငံမှာဆိုလက်ဒါမဘာသာညံနေပဲပေါ့မဘာသာလည်းဒီလိုပဲဟိုဗုဒ္ဓဘုံတို့ကြီးမှာနေချက်တော့တက်လေတရားစွဲတာပဲထောင်ချတာပဲဒါမျိုးတွေကဒီလိုလောက်ရက်တွေပဲပေါ့ဗျာပြောမလို့ဖက်စစ်လောက်ရက်တွေပဲလူနည်းစုဖြစ်နေလို့ဒါကြာကောင်းနေတာ
အဲ့ဒါဟိုပဲဒီ guilty ဖြစ်တဲ့ဗမာပြီပေါ့နော်ဒီလူတွေကလည်းကျွန်တော်ခုနပြောသလို colonize ဖြစ်ခဲ့တဲ့သူတို့ရဲ့ colonize ခံထားရတဲ့စိတ်ကြောင့်သူတို့ကဒီဘာသာကိုကာကွယ်မယ်ဆိုတာတော့ပဲသိတာသူတို့ဘယ်လိုပြောရမလဲနှလုံးသားကြီးပြီးအုံနောက်မရှိတဲ့လူလို့ပြောလို့ရမယ်ထင်တယ်ဟိုဒီလူကြီးမစော်ကားသင့်ဘူးဆိုတာမျိုးပေါ့ဒါမဲ့တကယ်တမ်းဘိုးသူသားရှိတဲ့လူတယောက်အနေနဲ့ပြန်ကြည့်ရအခါကျတော့ဒါစော်ကားနေတာဟုတ်ရဲ့လားဆိုရင်မိကုန်ပြန်ပြီးဘူးလို့သွားတယ်ဆိုတော့စော်ကားတယ်ဆိုတာကဒီစံတစ်ခုကိုမဟုတ်တာနဲ့အဲ့လိုမျိုးမမှန်မဟုတ်မမှန်ဆွဲဆူဆွဆွဲပြောဆိုတာမျိုးပဲကျွန်တော်စော်ကားတယ်လို့ပြောလို့ရအောင်ရလိမ့်မယ်အမှန်ကိုအမှန်တိုင်းပြောနေတာကစော်ကားတာမဟုတ်ပဲဆိုဒီလိုဟာတွေကိုမသိတဲ့အခါဟိန္ဒူဝါဒကိုဟိန္ဒူဖျားချောင်းနဲ့လာပြီးတော့ lustful ဖြစ်တဲ့ဟာတွေလုပ်တယ်ဆိုတာမျိုးကြီးဒါတွေကတကယ်တော့စော်ကားတာမဟုတ်ဘူးပဲလေ less sexuality ဆိုတာကဒါဒီ Hindu ယူဝါဒမှာ Hindu ယူဝါဒဆိုတဲ့ဒီဝေဒကျမ်းလာ Upanishad ကျမ်းလာတွေမှာကဒါလူတစ်ယောက်ရဲ့တကယ် main component တစ်ခုပဲဒါနဲ့ပတ်သက်ပြီးအသေးစိတ်သိချင်တဲ့လူတွေကဒါ Sadhguru တို့ Osho တို့ရဲ့စာအုပ်တွေကျွန်တော်တို့ဖတ်လို့ရတယ်ဆိုအလားတူပဲဒီ Islam မှာဆိုလဲဒီလိုမျိုးပဲလေစံเนี่ยသူစံเนี่ยသူရှိကြတာပဲဒါဝေဖန်တယ်လို့ပြောလို့မရဘူးပေါ့ဆိုခရီးအမဆိုလဲဒီသူစံเนี่ยသူရှိတာပဲပေါ့ဒါတွေကိုဖော်ထုတ်တဲ့အခါဒါဝေဖန်တယ်လို့ပြောလို့မရဥပမာ example တစ်ခုပြောလို့ရှိရင်ထားပါတော့အနောက်တိုင်းမှာဆိုတည်တာလေဒီ Christian အဆုံရောက်တယ်ပေါ့နော် xenophobic ဖြစ်တဲ့ဒီ westerner စီအဖြူကောင်းလေးဆိုရင်အာမင်းတို့အလာဘာဖြစ်တယ်ငါဖြစ်တယ်ပြောရပဲတည်းမှာဆဲရတယ်ပေါ့ဒါပေမဲ့အလာဆိုတာကဒါဒီ Arabic အရာခေါ်တာပေါ့အဲ့ဒါကို English လို့ပြန်ခေါ်တဲ့အခါဒါ God ပဲလीနော်အဲ့တော့ဒီမင်းတို့အလာဘာဖြစ်တယ်လို့ပြောရင်ဒါငါတို့မင်းတို့ဘုရားသခင်လို့ပြောတာပဲဒီဘုရားသခင်ကပါတယ်သူတို့ကိုးကွယ်နေတဲ့ဘုရားသခင်အတူတူပဲပေါ့ပြောမှဆိုရင်တော့ဆိုတော့ကဟိုတခုခုကိုပြောတဲ့အခါအဲ့ဟာနဲ့ပတ်သက်တဲ့ knowledge လေးလည်းရှိဖို့လိုတယ်ပေါ့တကယ်မဟုတ်ရင်ကိုကစောက်ဝိုးကြီးဖြစ်တာပေါ့ဗျဒီဟာကိုလည်းကျွန်တော်တို့ကသိထားဖို့လိုမယ်ပေါ့ဆိုတော့ကတော့လူနည်းစုအရေးကိစ္စနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကနှလုံးသားပဲကြည်လို့မရအောင်ခေါင်းလည်းပါလာဖို့လိုတယ်ဆိုတော့ကဟို guilty ဖြစ်တဲ့အခါကိုကအသိပညာမရှိတဲ့အခါ guilty ဖြစ်တဲ့စိတ်နဲ့ပဲစောက်တရိတ်ပဲလှုပ်တော့တာလို့ပြောရမှာပေါ့အဲ့guilty ဖြစ်တဲ့အခါကိုကဘာလုပ်ရလဲဆိုတော့ကို့မှာတာဝန်ရှိတယ်အဲ့ဒါဘာလဲဆိုတော့ Che Guevara ပြောသလိုပဲတော်လိုင်းရေးလုပ်ဖို့ဆိုရင်တော့ပညာရင်ဆုံးရှိဖို့လိုတယ်ပညာမရှိလို့ရှိရင်ဘာမှဆက်လုပ်စားလို့မရဘူးတော်လိုင်းရေးသမားတယောက်ရဲ့ပထမဆုံးတာဝန်ကလည်းကိုပညာတက်ဖို့ပဲလိုတာပဲပညာရှာဖို့လိုတယ် so ဒီ identity နဲ့ပတ်သက်ပြီးတော့တကြွလှုပ်ရှားမယ်ဒီလူနည်းစုအခွင့်အရေးနဲ့ပတ်သက်ပြီးပြောမယ်ဆိုတဲ့အခါဒီအတိုင်းဝိုင်းနဲ့ပတ်သက်ပြီးဒီဘာသာနဲ့ပတ်သက်ပြီးဒီယဉ်ကျေးမှုနဲ့ပတ်သက်ပြီးကိုယ်မှာ knowledge ရှိထားဖို့လိုတယ်။အဲ့ knowledge ကလည်းအပေါ်ရန် knowledge ကိုပြောတာမဟုတ်ဘူး။ဥပမာဟိုဖခင်ကျောင်းတွားပြီးတော့ဓမ္မဆရာပြောသလောက်နားထောင်နေတာဒါ knowledge ရှိရလို့မခေါ်ဘူး။ဒါကဟို colonize လုပ်ခံထားရတဲ့ doctrine တွေကိုပြန်ပြောနေတာပဲရှိသေးတယ်။တကယ်အသေးစိတ်လိုက်လေ့လာဖို့လိုအပ်တယ်။ဥပမာ Hindu ကျောင်းပြောရင်ဒီ page ကလည်းဒါ Hindu နဲ့ပတ်သက်ပြီးတော့ mainstream ဖြစ်တဲ့အယူဝါဒတွေကိုပြောပြနေရပဲလေဒီရှင်ဝါကဘာလို့ဘလို့ဖျားတို့ဘယ်မယ်တော်ကဘာလုပ်တယ်တို့ဒီလိုမျိုးဒီလူတွေတိတဲ့ပေါ့ကျွန်မမြန်မာဟိုတက်ဘာသာရှူလောင်းနေပြောရင်ဗျာဇက်ကြီးဇက်တော်ဇက်ကြီးဆယ်ဘွဲတို့950နီးဘတ်တို့တို့ရုပ်ပြနေတလောက်ဘဟုတုဒလောင်းနေပြောလို့မရဘူးတည်ရမလားဟာဟို Islam နဲ့ပတ်သက်ပြီးပြောရင်လေဒီ forest 900လောက်ကိုပဲပြောနေလို့မရဘူးကိုရန်လောက်ကြည့်ပြီးပြောနေလို့မရဘူး။ကိုရန်ရဲ့အနောက်မှာဒါကိုပြန်ရှင်းထားတဲ့ဟာဒီစ်ရှိတယ်။ဒီဟာဒီစ်ကစွန်နာဘာဖြစ်တယ်။ဘယ်ဟာစွန်နာမဖြစ်ဘူးဆိုတာကိုပြန်ပြီးရှာရမယ်။ပြန်ပြီးကြည့်ရမယ်။သုံးသပ်ရမယ်ပေါ့။ဆိုကိုရန်ကတော့ဟိုဒေဒူပဲ straight forward answer စီပဲပြောသွားတာပဲ။ဒါပေမဲ့ဒါကိုအနောက်ကနေ interpret လုပ်တဲ့အခါဟာဒီစ်အကူအညီလိုက်ရတယ်။မလိုက်လို့ရှိရင်ပြည့်ပြည့်စုံတဲ့ research တစ်ခုမရဘူး။အဲ့လိုမဟုတ်ဘဲနဲ့ကိုရန်လောက်တောင်မလိုက်ဘဲနဲ့ဒီမော်လဝီတွေပြောတာတွေလောက်ကိုလိုက်နေလို့ရှင်ဒါပြဿနာရှိသွားပြီအဲ့ဒါဘ ഹു သူဒ္ဒစီမျောတာမဟုတ်ဘူးဘ ഹു သူဒ္ဒစီပူးတာမဟုတ်အဲ့ဒါဘယ်လိုပြောရမလဲဂျင်းမိတယ်လို့ခေါ်ရမှာပေါ့နော်
ဆိုတော့ဟိုဘုဒ္ဓရှာမီးတယ်ဆိုတဲ့အခါမှာလဲတာနည်းနည်းပါးပါးလေးဘုဒ္ဓကိုရှိအောင်တကယ်ရှိအောင်လုပ်ဖို့ဆိုလိုတာကဆိုဒီလိုပြဿနာကအခုနောက်မှာတော်တော်လေးကိုကြုံရတယ်ဥပမာတလောကကျွန်တော်တွေ့လိုက်ပါသေးတယ်ဒီဟိုလဲကိုဗာနီအက်ကာတဲ့ဒီဘယ်လိုပြောရမလဲဦးအာ sacrifice ပေါ့ရစ်ပူဆိုတာမဟုတ်ဘူးတဲ့ဆိုဒီစကလုံးကိုတချို့တွေကမတချို့ဒီအစ္စလမ်ဘာသာဝင်တွေမွတ်စလင်တွေကတော်တော်လေးကိုစိတ်တူကြရတယ်ပေါ့ sacrifice ရစ်ပူဆိုရလို့ဘာလို့သုံးတာလဲတကယ်တမ်းကဒါရစ်ပူဆိုတယ်ဆိုစကလုံးကဒါပါဠိစကားအနေမြန်မာဘာသာစကားဖြစ်လာတယ်ဒီပုံသက်ကိုပြန်ကြည့်တဲ့အခါသူကစွန့်လွတ်တာကိုပြောတာပဲတကယ်တော့အတူတူပဲပေါ့နော်သူတို့ကလည်းစာရေးစာတင်စာတန်ပေတာနဲ့ပြန်ထုတ်တယ်တရားမလားဒါဟိုရစ်ပူဆိုတာမဟုတ်ပါဘူးဒါစော်ကားတာပါပေါ့ဆိုဒီမှာကျွန်တော်ပြောချင်တဲ့ဟာထပ်ပေါ်တယ်ဗျာစော်ကားတယ်ပေါ့စော်ကားတယ်လို့ပြောရအောင်မင်းကဘယ်လောက်တည်လို့လဲဆိုရင်မင်းကိုကျွန်တော်ကမေးရစော်ကားတယ်ဆိုလို့ပြောတဲ့အခါသူတို့အမြင်မှာကရစ်ပူစော်တယ်ဆိုတဲ့စကားလုံးကဒါမြန်မာတွေကတော်တော်များများကဒါရိုးရနတ်တွေရစ်ပူစော်တာတို့ဒီပေဂန်စီရဲ့ရစ်ပူစော်တာတွေကိုသုံးလေးရှိတယ်ဆိုတော့အတွေးသူတို့မှရှိနေတယ်အဲ့တော့အဲ့ဒီစကားလုံးကိုကြားတာနဲ့ဒီကောင်စာပတ်တလိုမျိုး trigger ဖြစ်သွားတယ်ဒါပေမဲ့ဒီစကားလုံးကဒါ mainstream ဖြစ်သွားတဲ့အခါဒါဒီလိုဖြစ်သွားတာပေါ့ပြောမလို့ဆိုဒီရေဘူးဒီရေဘော်စီဆန်တဲ့စကားလုံးတစ်ခုအနေနဲ့အဲ့လို narrative ထွက်သွားပြီမဲ့ဒီစကားလုံးရဲ့အနှစ်သာရအစစ်ကရစ်ပူဆိုတယ်ဆိုတာဒါတကယ်တော့စွန်ကျဲပေးကန်တာမျိုးပြောတာပဲတကယ်တော့အတူတူပဲဒီဒီပုတ်သက်ပဲပါဠိအရာဒီဟိုဆန်စကရစ်အရာပြောရင်ဆိုဒီလိုမျိုးမသိတော့တဲ့အခါဟိုစောက်ဘောဖြစ်တာပေါ့ဗျာပြောမှဆိုရင်တော့ဒီမသိတဲ့လူတွေကြားမှာတော့ဟာဟုတ်တယ်ပေါ့ဒါပေမဲ့တကယ်သိတဲ့လူတွေရေရှုတော့မှကျတော့စောက်ဘောဖြစ်သွားတာပေါ့ဆိုအဲ့လိုမျိုးလဲကျွန်တော်ကတီးဖို့လို့တယ်အဓိကတော့ဒီဟာကိုကျွန်တော်သတိထားမိနေပေါ့နော်ဒီလူငယ်စုတချို့လှူရှားသူလို့ပြောတဲ့လူတွေကအကုန်လုံးတော့ပြောတာမဟုတ်ပါဘူးတချို့တွေကဒီအခွင့်အရေးသမားဆန်လာတယ်ဟိုမှာဟိုဘယ်လိုပြောမလဲဒီခရီးယန်နဲ့ပတ်သက်ပြီးတချို့လှူရှားတဲ့သူဆိုလို့ရှိရင်လည်းအလားတူပဲတည်ရမလားဒီရေပေါ်စီဆန်နဲ့ဒီဘယ်လိုပြောမလဲဒီဖီလန်ထရိုပစ်ဆန်ဆန်တွေသူတို့လှုပ်လာတယ်အဲ့ရနေပြီးတော့ဝါရဖြန့်လာတယ်ဒီလောက်ကိုပဲသူတို့သွားတယ်တကယ်ဒီတဲမှာရှိနေတဲ့စံတွေကိုသူတို့ပြင်ဖို့မကြိုးစားဘူးသိရမလားဒီခရစ်ယာန်အတိုင်းဝိုင်းတဲမှာသူတို့လူလက်ခံလာအောင်ဒေဝောနဲ့ရန်တိုက်ပြီးတယ်ဗမာဗုဒ္ဓဘာသာဆိုတဲ့အင်အားစုနဲ့ရန်တိုက်ပြီးတယ်ဒီလောက်ပဲသူတို့လုံနိုင်တာပေါ့မဲ့တကယ်လည်းလိုအပ်တဲ့ဒီခရစ်ယာန်အတိုင်းဝိုင်းတဲမှာရှိနေတဲ့ဒီဟိုဘယ်လိုပြောမလဲ success တွေ fundamentalist တွေကိုသူတို့မဝေဖန်နိုင်ဘူးမတိုက်ခိုက်နိုင်ဘူးမတွန်းလှန်နိုင်ဘူးအလားတူပဲဒီဟိုမွတ်စလင်တိုးတက်တယ်ဆိုတော့ပြလူအင်အားစုတွေမှာလည်းအလားတူပဲဒီမွတ်စလင်အတိုင်းဝိုင်းနေမှာရှိနေတဲ့ဒီဂျူမုံဂျူမုံတီးရေးဒီ anti semitism နေပြီးလို့ရှိရင်လို့ရှိရင်ဒီ patriarchy ဖြစ်နေတဲ့ဆန်တွေပေါ့မှာခုနကကျွန်တော်ပြောသလိုယောက်ျားတစ်ယောက်ကအမျိုးသမီး၄ယောက်ယူလို့ရတယ်ဆိုတာမျိုးတွေဆိုတော့ okay အမျိုးသမီး၄ယောက်ကယောက်ျား၄ယောက်ဘာလို့ယူလို့မရလဲဆိုတာမျိုးတွေပေါ့ဒါဟိုအမျိုးသမီးရဲ့အခွင့်အရေးလို့ပြောရင်ကျွန်တော်ဒါမျိုးတွေကိုမေးရတော့မယ်လေအမေမမီးပဲနဲ့ကျတော့ progressive ဖြစ်စရာအကြောင်းမှမရှိပဲ။ဒါ fundamentalist ဆောက်ပဲဖြစ်ရင်ဖြစ်မှာတည်ရမှာ။လာတူပဲဒါ Hindu ဘာသာဝင်တွေဆိုလဲဒီလိုမျိုးမျိုးကိုနေမေးရမယ်။ဒီလိုမမီးပဲနဲ့တော့ day 1နဲ့ပဲချင်းချောင်းနေတည်ရတော့ဒါအခွင့်အရေးသမားတတား populist ဆန်ဆန်လောက်ပဲရှိမယ်။ progressive တော့ဖြစ်မယ်လို့ကျွန်တော်တော့မထင်ဘူးပေါ့။အဲ့ဒါဘာနဲ့တူလဲဆိုတော့ဟိုဒီ Muslim အတိုင်းဝိုင်းနေကြမှာနာမည်ရကျင်လို့ရှိရင်ဒီဟိုကက်ရှမီးကြောင်းပြောမယ်ပါလက်စတိုင်းကြောင်းပြောမယ်မဲ့တကယ်လိုတဲ့ဟာတွေသူတို့မလုပ်နိုင်ဘူးဆိုဟိန္ဒူဘာသာနဲ့ပတ်သက်ပြီးပြောရင်လည်းအလားတူပဲဒီအိန္ဒိယဘက်ကဟိန္ဒူတွေအကြောင်းပြောမယ်ဘင်္ဂလားဒေ့ရှ်ကလူဟိန္ဒူလူနည်းစုတွေအကြောင်းပြောမယ်ဒီလောက်ပဲအဲ့ထက်ပိုသူတို့ဘာမှမလုပ်နိုင်ဘူးခရီးယန်ဆိုလည်းအလားတူပဲသူတို့တရုတ်ကွန်မြူနတီပါတီအောက်မှာခရီးယန်တွေဘလို့ဖိနှိပ်ခံနေရအကြောင်းဘလို့မျိုးစံစာလောက်ခံနေရအကြောင်းပြောမယ်ဒီလောက်ပဲအဲ့ထက်ပိုပြီးသူတို့ဘာမှမလုပ်နိုင်ဆိုလိုတာကဒီတကယ်အတိုင်းဝိုင်းနေမှာရှိနေတဲ့ပြဿနာအစ်စ်တွေကိုသူတို့မဖြေရှင်းနိုင်တဲ့အခါသူတို့ကတကယ် common enemy တစ်ခုကိုရှာပြီးတော့အဲ့ဒီ day 1နဲ့ပဲဖျက်ချောက်ရတော့တာပေါ့အဲ့ဒါကတော်တော်လေးကိုခက်စားလာတယ်လို့ပြောရမှာထင်တယ်တော်တော်လေးကိုတွေ့လာရတယ်ပေါ့ကျွန်တော်ခုနပြောလို့ပဲဒီဟိုကျွန်တော်ကြီးပြင်းလာတဲ့အတိုင်းဝိုင်းရပြောရင်တော့ဒီ Muslim ဆိုရင်လို့ပဲကက်ရှမီးအကြောင်းပြောမယ်ပါလက်စတိုင်းအကြောင်းပြောမယ်ပြီးတချို့နည်းနည်းပူလဲတဲ့ကောင်ရယ်ဆိုအီရတ်အကြောင်းပြောမယ်စီးရီးယားအကြောင်းပြောမယ်
ဒါပဲမဲ့ဒါကြီးကတကယ်လက်ရှိဒီဗမာနိုင်ငံမှာရှိနေတဲ့မွတ်စလင်အတိုင်းအဝိုင်းပေါ်ဘလောက်တက်ရောက်မှုရှိလဲဆိုမတက်ရောက်ဘူးလို့တော့ပြောလို့မရဘူးအတိုင်းသားတစ်ခုကြီးကတက်ရောက်တယ်ဒါမဲ့ day to day life အထိတက်ရောက်နိုင်လောက်တဲ့စံတန်မိုးတွေနေနဲ့မပါလာဘူးပေါ့အခုနကကျွန်တော်ပြောရတကယ် real case scenario တွေရှိရဗျာအိမ်တွင်းအကြမ်းဖက်မှုခံနေရတဲ့ဟိုမွတ်စလင်မျိုးသမီးတွေရှိမယ်ဒါမှမဟုတ်လို့ရှိရင်ဒီဘာသာပေါ်ယုံကြည်မရှိတော့ပေမဲ့မိဘအတိုင်းအဝိုင်းကြောင့်ဆက်ပြီးရရေလိုက်ငားလိုက်နေနေရတဲ့လူတွေရဲ့အခွင့်အရေးအကြောင်းတွေရှိမယ်။ပြီးရင်ကျွန်တော်ခုနပြောလိုအမျိုးသမီးတစ်ယောက်ကတော့ဘာလို့အမျိုးသား၄ယောက်ရှူလို့မရတာလဲဆိုတော့အခွင့်အရေးမျိုးတွေရှိမယ်။ပြီးရင်ဒီဖတ်တဝါကိစ္စတွေပြီးလို့ရှိရင်တလက်ကိစ္စတွေပြောရင်တကယ်ပြောလို့ရတဲ့ကိစ္စတွေအများကြီးရှိရပါတယ်ဗျာ။ဆိုတော့အမျိုးသမီးတွေပဲဘာလို့ဟိုဟီဂျပ်ဖို့လို့မှာလဲနီကပ်ဖို့လို့မှာလဲအမျိုးသားတွေရာရောအင်းတို့တော့ဝစ်စရာဆိုတာဟာဒီစီမှာရှိရရှာကြည့်ဘလို့ဝေးရမယ်ဆိုရဟာရှိတယ်အဲ့လိုမျိုးဘလို့မင်းဝန်ပြန်မထုတ်နိုင်ရတာလေတည်ရမလားအရင် fundamentalist ဆန်တဲ့လူတွေရှိတယ်တချို့တွေကိုကသာဟိုမလုပ်တာအမျိုးသမီးကိုဒီလိုနေရမယ်ဟိုလိုနေရမယ်ဆိုတော့ကောင်းနေရှိတယ်အဲ့လိုကောင်းနေကိုအမျိုးသမီးကိုမင်းကဒီလိုပြောရအောင်မင်းကရောဒီလိုနေရလားဆိုတာမျိုးပေါ့ကျွန်တော်ပြန်မေးဖို့အတွက်ကတံပြန်ဖို့လိုတယ်ပေါ့ဆိုဒီလိုမျိုးမလုပ်ဘဲနဲ့ဒီမဟုတ်တဲ့ဟိုတောင်စင်ရေမရဒီကက်ရှမီအကြောင်းနေပလာဆိုင်ကိစ္စတွေဒါတွေကအရေးမကြီးလို့တော့မပြောဘူးအတိုင်းအတာတစ်ခုတည်းအရေးကြီးတယ်ဒီလူတွေရဲ့나ကျင်မှုကိုကျွန်တော်အတိအမှတ်ပြုဖို့လိုတယ်ဒါပေမဲ့တကယ် on ground မှာဖြစ်နေတဲ့စောက်ပြတနာတွေမဟုတ်ဘူးတည်ရမလားအဲဒီစောက်ပြတနာတွေကိုရှင်းဖို့ကအဓိကလိုတာကျန်တာကအနှစ်နဲ့အကာကွဲတယ်ပေါ့နော်အဲ့လိုကွဲမှရမှာဆိုအဲ့လိုမကွင်းရင်ကျတော့ဘာဖြစ်သွားလဲဆိုတော့ populist sense ဖြစ်သွားပြီးတော့ဒီလူတွေချာမှလူရဝင်အောင်ကြိုးစားနေရင်းနဲ့ပဲဒီလူတွေမခံနိုင်တဲ့စကားတွေမပြောနိုင်တော့ဘူးအဲ့တော့ဒီလိုခေဆွဲစဉ်းစားကြည့်ပေါ့ဗျာဟိုမှာထားပါတော့ကျွန်တော်ကအခုလက်ရှိဒီလူမျိုးကြီးနဲ့ပတ်သက်ပြီးတော့လူနည်းစုအမိခံတဲ့အင်အားစုဘက်ကနေကျွန်တော်တိုက်ကြွလှုပ်ရှားတဲ့သူပေါ့ဆိုကျွန်တော်မှဆန်လေးရှိမှာပေါ့ဗျာထားပါတော့ဒီ LGBT friendly ဖြစ်မယ်ဒီ feminism ကိုအားပေးမယ်ပေါ့စသဖြင့်ထားပါတော့ပေါ့ကျွန်တော်မှဒီလူဆန်လေးရှိတယ်ပေါ့ဆိုတော့ဒီကိစ္စမှာကျွန်တော်လူနည်းစုဖြစ်တဲ့အတွက်ကြောင့်ဒီလူများစုတွေရဲ့ဖိနှိပ်တာကိုကျွန်တော်ပြောမယ် so that is a mess ပြောတာပြောကိုပြောရမယ့်ကိစ္စပဲဒါပေမဲ့အဲ့ဒါနဲ့မပြီးသွားဘူးကျွန်တော်ရဲ့တာဝန်ကဘာလဲဆိုတော့ကျွန်တော်ဒီအတိုင်းဝိုင်းအแทမှာပဲ LGBT friendly ဖြစ်လာအောင်ဒီ woman empowerment ရှိလာအောင်ပြီးရင် individual liberty ရှိလာအောင်ဒါတွေလည်းကျွန်တော်ပြောဖို့လိုတယ်မဲအဲ့အရာမပြောရင်တဖက်ကဟာကိုမဲတဲ့အခါကျွန်တော်ခုနပထမဆုံးပြောခဲ့တဲ့ example လိုပဲကာကြီးနဲ့ခါကိုရံဖြစ်နေတာကိုကာကြီးကိုဝင်ဆွဲခါကိုနိုင်မှာပဲအဲ့တော့ဒီဗုဒ္ဓဘာသာအစွန်ရောက်တွေကိုပဲဖိပြီးမဲနေတဲ့အခါဒီမွတ်စလင်ဘက်ကအစွန်ရောက်တွေကအလိုလိုနင်းအလေးတားသွားမှာပဲမဲကျွန်တော်တို့လူကျင်တာကဒီနှစ်ဖွဲ့ကိုနိုင်စီကျင်တာမဟုတ်ဘူးလေကျွန်တော်တို့လူကျင်တာကတကယ် multicultural ဖြစ်တဲ့tolerant ဖြစ်တဲ့ secular nation ကိုသွားကျင်တာ哦ဒါနဲ့ပတ်သက်ပြီးဥမာအလွယ်ဆုံးပြောလို့ရတယ်ပေါ့လာတော့လုံးဝကွက်ကွက်ဝင်မြင်တော့ဥမာပြောလို့ရတယ်ဗာလဲဆိုတော့ palestine ကိစ္စပဲ so israel settlers ရှိမယ်ဒီ zionist တွေဒါကတစ်ဖက်ကလက်ရာဆုံးနေအဆုံးရောက်သမားတွေ so တစ်ဖက်မှာမတူတွေရှိလဲဒါကို resist လုပ်နေတဲ့အဖွဲ့တွေရှိတယ်ဒီ palestinian nationalists တွေရှိမယ်အဲ့တော့ဒီနေရာမှာရေပူရအဖြစ်ပြောရင်တော့လုံးဝဘာမှမသိတဲ့နဘိန်လုံးအတွင်းနဲ့ပြောရင်တော့အဖြူမဲနှစ်မျိုးရှိတယ်။ဘာလဲဆိုတော့အစ္စရေးကမကောင်းဘူးပါလက်စတိုင်းကကောင်းတယ်။ဒါပေမဲ့တကယ်တမ်းအဲ့ဒါကိုကျွန်တော်တို့အသေးစိတ်ပြန်လေ့လာတဲ့အခါကျတော့အင်အားစုကတော့၄မျိုးနဲ့၅မျိုးကြာကွဲသွားတယ်။ဘလို့ကွဲသွားလဲ။ Zionists တွေရှိတယ်အစ္စရေးဘက်ကကျင်နှစ်မျိုးခွဲလို့ရတယ်။ Zionists တွေနဲ့တာမန်အစ္စရေးတွေနဲ့အဲ့ဒါကိုမှနည်းနည်းပူကွဲရှင်လို့ရှိရင် Israeli Arab တွေနဲ့ Israeli Jews တွေနဲ့ Zionists တွေနဲ့အဲ့ဒါဆိုရင်ကျွန်တော်တို့အစ္စရေးမှာ၃မျိုးကွဲသွားပြီ။ဆိုပါလက်စတိုင်းမှာဘယ်လိုမျိုးခွဲလို့ရလဲ။ပါလက်စတိုင်းမှာ secular activists တွေ secular သမားတွေဆိုလိုတာက moderate တွေ moderate ဘာသာဝင်တွေပေါ့။ဒါမှမဟုတ်လို့ရှင်လဲ secular sign နဲ့ progressive ဖြစ်တဲ့လူတွေပေါ့။ဒီလူတွေရှိမယ်။ပြီးရင် islamists တွေလို့ခေါ်တဲ့ဒီ islamic fascists တွေပေါ့။ Hamas လို့အဖွဲ့မျိုးတွေရှိမယ်။အဲ့ထဲမှာမှဒီ palestinian jews တွေတခြားဒီတခြားတခြားသောလူမျိုးစုတွေရှိအောင်ပါဆိုတော့မှလည်း၃မျိုးကွဲမှာပဲအဲ့တော့ကျွန်တော်တို့ခုနပြောတဲ့ case အောင်မရှင်းတော့ဘူးပေါ့အဲ့တော့ဒီ Israeli Arab တွေဒီ Israeli Jews တွေ
ကလည်းဇီယွန်နစ်စီကိုသိသဘောကြတော့မဟုတ်ဘူးသူတို့ထဲမှာလည်းအဲ့လို struggle တွေကအများကြီးရှိနေတာပဲဆိုတော့တစ်ဖက်မှာပါလက်စတိုင်းဘက်ကိုပြန်ကြည့်ရင်လည်းအလားတူပဲဒီ secular ဖြစ်တဲ့လူတွေနဲ့ဒီဘာသာရေးအစွန်းရောက်တွေနဲ့တည့်နေတာမဟုတ်အဲအကြောင်း Hamas နဲ့ PLO နဲ့ကွဲတာပဲဆိုဒါကြီးကိုကျွန်တော်တို့ကဟို formula တစ်ခုလိုမျိုးအဖြူမဲချလိုက်လို့ရှင်ဆောင်ရမ်းပိန်လုံးနဲ့ဖြစ်သွားတာပေါ့ဆိုမြန်မာ case မှာလည်းအဲ့လိုပဲပေါ့တကယ်မလားဆို Hamas ဆိုလို့ရှင်မြန်မာ case ကိုပြောသေးခင်ရောအဲ့ case မှာဆိုရင်ဒါ Hamas ဆိုလို့ရှင်ဒါဟိုဘာသာရေးအစွန်းရောက်အဲ့သူကတစ်ဖက်မှာရှိတဲ့အစွန်းရောက်တစ်ဖွဲ့လူနည်းစုလို့ပြောရတဲ့ကဖိနှိပ်ခံနေရတဲ့တွေကအစွန်းရောက်အဖွဲ့တစ်ဖက်ကဒီဆက်တလာစီဘက်ကပြန်ကြည့်ရင်လည်းဒါဇီယွန်နစ်စီကဒါအစွန်းရောက်တစ်ဖွဲ့ဆိုဒီနှစ်ခုကြားမှာပေါင်းပြီးလုံလို့ရတဲ့အဖွဲ့တွေကဘာတွေရှိလဲဒီ Israeli Jews တွေတာမန် moderate ဖြစ်တဲ့ Jews တွေပြီးရင် Israeli Arabs တွေဆို Israeli Muslim လို့ပြောလို့ရမယ်เนาะဆိုအဲ့လိုလူတွေတစ်ဖက်မှာ Palestinian secularist တွေဆိုတာတာမန် moderate တွေပဲတကယ်မလားဟိုတိုးတက်တဲ့အမြင်ရှိတဲ့လူတွေဘာသာရေးအစွန်းမရောက်ဘူးဆိုအဲ့လိုလူတွေဆိုဒီလူတွေကတွဲလုံလို့ရတယ်ဒီလူတွေတွဲလုံဖို့လိုအပ်တာဒီလူတွေနိုင်မှုလိုတာပြောရမယ်ဆိုလို့ရှင်ဇီယွန်နစ်တွေလည်းနိုင်လို့မရတလို့အစ္စလာမစ်တွေလည်းနိုင်လို့မရအောင်ဒီဂျာမန်ရှိတဲ့၃ဘွဲ့နိုင်မှရဒီဂျာမန်ရှိတဲ့၃လေးဘွဲ့နိုင်မှရကျွန်တော်ပြောချင်တဲ့ concept ကိုမိမှထင်တယ်ဒီလိုရှင်းရင်တော့အဲ့တော့မြန်မာနိုင်ငံ case မှာလည်းအလားတူအဲ့လိုပဲတစ်ဖက်မှာမာဘာသာရှိတယ်တစ်ဖက်မှာဒီ Mufti Ali လို့လိုပေါင်းမျိုးတွေရှိတယ်ဒီအိန္ဒိယဘက်ကလာတဲ့ဒီဟိုဘန်သမားတွေပေါ့ပြောရမယ်ဆိုရင်ပြီးလို့ရှင်တချို့နည်းနည်းအဆုံးရောက်တဲ့ဒီ Salafi တွေကောင်မျိုးတွေရှိမယ်ဆိုဒီကောင်လေးနိုင်လို့မဖြစ်ဘူးမဘာသားကြီးလည်းနိုင်လို့မဖြစ်ဘူးဘဒူတွေနိုင်ရမှာလေ moderate ဖြစ်တဲ့ဒီ multiculturalism ကိုလက်ခံနိုင်တဲ့ islam ဘာသာဝင်တွေ multiculturalism ကိုလက်ခံနိုင်တဲ့ဗုဒ္ဓဘာသာဝင်တွေနိုင်မှရမှာဆို christian ကိုပြောရင်လည်းအလားတူပဲတည်ရမလားဒီဟိုဗါလေ hero witness ဆိုတဲ့အဖွဲ့တွေရှိမယ်ပြီးလို့ရှင်အခု live မှာမြင်နေရတဲ့အရက်ရှိလာတယ်လို့ပတ်စံကြီးလာတယ်လို့ဆိုတဲ့ကောင်တွေပြီးရင် david lah လို့ကောင်မျိုးတွေအဲ့လိုဆောက်ပိုးတွေရှိတယ်အဲ့ကောင်တွေနိုင်လို့မဖြစ်ဘူးတဖက်မှာလည်းမဘာသာရင်နိုင်လို့မဖြစ်ဘူးဘူးတွေနိုင်ရမှာလေတကယ်မာတီကက်ချူရလစ်ဇင်ကိုလက်ခံနိုင်တဲ့ဗုဒ္ဓဘာသာဝင်တွေနဲ့မာတီကက်ချူရလစ်ဇင်ကိုလက်ခံနိုင်တဲ့ခရစ်ယာန်ဘာသာဝင်တွေနိုင်ရမှာဒီလိုနိုင်မှရမှာမဟုတ်ရင်တဖက်ထဲနိုင်ွားရင်ဆောက်ပြန်လာရှိအဲ့ဒါဆိုဒါဟိုအတွင်းတွေကလူတွေပြောမှတီးမဲ့ကိစ္စပေါ့ဒီအပြင်ကလူတွေကတော့မတီးဘူးဗျာတေချာတော့ဒီ Westerners ကြီးဒီကိစ္စကိုလုပ်နေတဲ့အနောက်တိုင်းမှာရှိတဲ့ academy ဆိုတော့ကောင်တွေကတီးချင်မှလည်းတီးမယ်တီးရှင်လည်းတီးမယ်ဒါမပြောတတ်ဘူးသူ့ရဲ့ဟိုဘဟုသုတနဲ့အဆက်အသွယ်အတိမ်နဲ့ပေါ့မူတီးမယ်ဒါပေမဲ့များသောအားဖြင့်ဟိုအရန်တီထေးသွားတိုင်းနဲ့ academy မဟုတ်တဲ့တာမန်လူတွေကတော့တေချာပေါ့တီးဖို့မဖြစ်နိုင်ဘူးအဲဒါကြောင့်လည်းအနောက်တိုင်းမှာဟိုပါလက်စတိုင်းကိစ္စပြောမယ်ကက်ရှမီးအကြောင်းပြောမယ်ဒီလောက်ဆိုရင်တို့ကဒီ minority rights ကိုပြောတယ်လို့တို့ထင်နေပြီပေါ့တကယ်တမ်းဒီဘင်္ဂလားဒေ့ရှ်ဘက်မှာဖိနှိပ်ခံနေရတဲ့ဟိုစစ်တကောင်းဒေသမှာရှိတဲ့ check mark တွေဒီလူမျိုးတွေအကြောင်းဘယ်သူမှစောက်ဖက်မလုပ်ဟိုဂူဂန်မှာတော့ခောက်ကြည့်လိုက် CHD check mark genome site လို့ရှာကြည့်လိုက်ဒါဒီဘင်္ဂလားဒေ့ရှ်မှာရှိတဲ့ဗုဒ္ဓဘာသာဝင်တွေလူမျိုးစုံတစ်ဖက်ခံနေရတာဟိုးရင်တွေကဒီနေ့ထိရှိတယ်ဒါပေမဲ့ဟိုဘယ်သူမှစောက်ဖက်မလုပ်ဘူး right ဆိုအလားတူပဲဟိုပါကစ္စတန်မှာရှိတဲ့ဒီကာရီယန်နီစီတို့ကိုတို့မွတ်စလင်မှာလို့ပြောလို့မရဘူးပြောရင်တို့ကိုတတ်တာမျိုးတွေရှိတယ်ဆို nobody give a fuck တိပါဘယ်မှာဆောက်ကြည့်မဆိုင်မဲ့ဒါကြီးလည်းအရေးကြီးတာပဲဒါကြီးလည်း minority စေပဲဒါ minority စေက minority စေပဲဟိုတို့ကမွတ်စလင်မဟုတ်ဘူးဆိုတဲ့အခါနဲ့တို့က minority မဟုတ်တော့ဘူးလို့ပြောလို့မရယက်စီဒီစေရှိတယ် ISIS စေရဲ့ကိစ္စကြောင့် ISIS စေလိုက်တက်လို့လူမျိုးစုံတက်ဖြတ်မှုဖြစ်နေတဲ့အင်အားစုတွေရှိတယ်ခါရစ်တွေရှိတယ်ဒီကောင်တွေလည်း minority စေပဲဒီ ISIS စေတက်နေလို့တည်နေတဲ့ကောင်တွေဒါပေမဲ့ Muslim မဟုတ်ဘူးလူနည်းစုတွေပဲသူတို့လည်း genocide လုပ်ခံနေရတယ်ဒါတွေကိုတိဖို့လိုတယ်ဒါပေမဲ့အနောက်တိုင်းမှာတော့တိမှာမဟုတ်ဘူးဘာလို့လဲဆိုတော့အသေးစိတ်တကယ်လိုက်လေးလာတယ်ဘူဒူဒါရှိတဲ့လူတွေလောက်ပဲတိလိမ့်မယ်အနောက်တိုင်းမှာဘာလို့လဲဆိုတော့သူတို့ရဲ့ politics အရာသူတို့မှာ white guilt ဆိုတာရှိနေတယ်ဘာဆိုတော့သူတို့အဖြူတွေက colonize လုပ်ထားတယ်သူတို့အစိုးရဒီအဆက်ဆက်ကြောင့်ဒီအရှိအလယ်ပိုင်းတို့အီရက်တို့ဆီးရီးယားတို့ဒီလိုဒေသတွေမှာရှိတဲ့ဒီမွတ်စလင်နိုင်ငံကြီးပေါ့အလွယ်ပြောရင်တော့တို့မြန်မာတို့မွတ်စလင်နိုင်ငံကြီးပေါ့တို့ကထင်လိုက်တာမွတ်စလင်ဆိုလို့ရှိရင်အကုန်လုံးကဟို homogeneous ဖြစ်တဲ့ဒီ monolithic ဖြစ်တဲ့ culture တစ်ခုလို့ထင်လိုက်တာပေါ့ဒါပေမဲ့တကယ်တမ်းဒီ Arab countries တွေအထက်ထဲမှာကိုပဲဒီတူရကီတို့ဘာတို့ဒီ Kurdish တို့ကတစ်ခုနဲ့တစ်ခုတူကြတာမဟုတ်
ဆိုတော့အဲ့ဒါကြောင့်လည်းကျွန်တော်ပြောရယူရိုဆန်ခရစ်ဖြစ်တယ်ဆိုတော့အဲ့ဒါပဲသူတို့ကိုယ်တိုင်ရေးစစ်ဖြစ်နေပြီးသားပဲသူတို့ကိုယ်သူတို့ဘလောက်ပဲလူနေစုအကြောင်းပြောပါတယ်လို့ပါတော့ပြောတယ်ကောင်းနေရေးစစ်ဖြစ်ပြီးသားပဲဆိုတော့ကဟိုလူနေစုကိစ္စဆိုတာ ਨੇ ဒါပဲဆိုတာမျိုးပုံသေးတွက်လို့မရကိုယ့်ရဲ့ဘူသူဒဘုံမူတည်ပြီးတော့ကိုဘလောက်တိလာလဲကိုဘလောက်မြင်လာလဲဆိုတော့ကျွန်တော်တို့မြင်ဖို့ဟိုတွေးဖို့လိုအပ်တယ်ပေါ့ဆိုတော့အနောက်တိုင်းကပြောသမျှကိုလက်ခံနေလက်ခံပြီးတော့အထင်ကြီးနေတဲ့လူကဒါလူနည်းစု activist မဟုတ်ဘူးလို့ပြောလို့ရမယ်။ဘာလို့ဆိုကျွန်တော်ပြောလို့ပဲအနောက်တိုင်းရဲ့ဆန်ကယူရိုဆန်ခရစ်ဖြစ်ပြီးသား။သူတို့အတွက်လူနည်းစုလို့ပြောရင်သူတို့ KSS သူတို့ဒီဟိုအမေရိကန်ရဲ့ဟိုဘယ်လိုပြောလဲ military expense ကိုတုံးနေတဲ့ဒီ Israeli စစ်တလားစီအကြောင်းခံနေရတဲ့ Palestine ကိစ္စအကြောင်းပြောမယ်။ဒီ super power ဖြစ်တဲ့ India ရဲ့ကိစ္စအကြောင်းခံနေရတဲ့ကက်ရှမီဒီသားလူတွေအကြောင်းပြောမယ်ဆိုအဲ့မှာဘာသွားတူနေလဲဒီလူရဲ့မွတ်စလင်တွေဖြစ်နေတယ်အဲ့တော့ဒီဟာနဲ့ပတ်သက်ပြီးသူတို့ကမွတ်စလင်ဆိုရင်ဖိနှိပ်ခံရတယ်ဆိုရယ်လေဘယ်သူတို့တုံးတာပဲအဲ့တော့သူတို့တော့ကဖော်မြူလာတစ်ခုကပါလဲဆိုတော့မွတ်စလင်မှန်ဖိနှိပ်ခံရတယ်ဖိနှိပ်ခံသူ equal မွတ်စလင်ဖြစ်သွားတယ်ဒါပေမဲ့တကယ် reality တကယ်ကဘာကြီးရဲ့အမြင်ဒီ eurocentric မဟုတ်တဲ့ဒီ racist မဟုတ်တဲ့အမြင်မှာကျတော့ဘယ်လူမျိုးဘယ်ဘာသာဝင်ဘယ်ဘာသာဝင်မဆိုဖိနှိပ်ခံရနိုင်တယ်ဘယ်သူမဆိုကဖိနှိပ်နိုင်တယ်ซีเรียဒေသမှာရှိတဲ့ Kurdish တွေမွတ်စလင်တွေမဟုတ်ဘူးတချို့တွေမွတ်စလင်တွေတချို့တွေခရစ်ယာန်တွေတချို့တွေဂျူးတွေတချို့တွေသူတို့သက်ဆိုင်ရာဘာသာရှိတယ်သူတို့မှာဒါပေမဲ့ဘယ်သူတွေဖိနှိပ်တာခံနေရလဲ ISIS ဖိနှိပ်တာခံနေရတာ Yazidis တွေ ISIS ဖိနှိပ်လို့ခံနေရတာ Genocide လုပ်ခံနေရတယ် Bangladesh မှာ CHD Hill Truck စတကောင်း Hill Truck မှာ Checkmarksချင်းနေဖိနှိပ်ခံနေရတယ်ဂျီနိုဆိုက်လုပ်ခံနေရတယ်ကက်ရှမီးမှာအိန္ဒိယအော်ကူပေးရှင်းမှာမဟုတ်ဘူးပါကစ္စတန်အော်ကူပေးရှင်းလည်းရှိတယ်ဆိုဒါတွေကဟိုယူရိုဆမ်ထရစ်မဖြစ်တော့အောင်ကိုကိုကိုဒီကွန်ဒိုလိုက်လုံတော့မှသာမြင်ရတဲ့အရှိတရားတွေသူတို့ပြောသလိုမျိုးဒီအေရှန်ကွန်မြူနတီကမိုနိုလစ်သစ်ဖြစ်နေတာမဟုတ်ဘူးဒီမွတ်စလင်ကွန်မြူနတီကမိုနိုလစ်သစ်ဖြစ်နေတာမဟုတ်ဘူးဒီအိန္ဒိယကွန်မြူနတီကမိုနိုလစ်သစ်ဖြစ်နေတာမဟုတ်ဘူးဒီဟိုခုဆိုပန်ဂျဘီတွေခွဲထုတ်ပြီးသူတို့လုပ်နေရရှိတယ်ခါလစ်စတန်ဆိုပြီးခွဲထုတ်ဖို့သူတို့စ조사နေရတယ်ရှိတယ်ဆိုဒီ struggle ကို nobody give a fuck တည်းမလားသူတို့ကမွတ်စလင်မဟုတ်တဲ့အတွက်ကြောင့် no one just give a fuck ပဲအလားတူပဲဒီမြန်မာမှာလည်းဒီဟိုရှမ်းလုံးမြောက်ဖို့အတွက်ခွဲထွက်ဖို့လုပ်နေရတူလို့ရှမ်းထဲမှာလည်းသူတို့ minority ဆိုသင်း minority စီရှိတယ်ဟိုသူတိုင်းသားမျိုးစုံရှိမှာဗျာတိုင်းသားဆိုတဲ့အသုံးလုံးကိုကဟိုချင်းဆန်ပါတယ်စစ်တပ်ချင်းဆန်တယ်လူမျိုးစုပြဿနာတွေရှိတယ်ဗျာကချင်မှာလည်းသူလူမျိုးစုပြဿနာရှိရရခိုင်မှာလည်းရှိဆိုဒီကိစ္စတွေကိုဒီနောက်တိုင်းအောင်ောင်းနေမသိဘူးဗျသူတို့တိကျလည်းမလို့ဘူးဆိုသူတို့ကိစ္စမဟုတ်ဘူးဖြစ်နေတယ်ဒါမဲ့တကယ်တမ်း logic ကြီးပြန်တွေ့ရင်တော့သူတို့ဆောက်ပြဿနာပဲအဲ့ဒါသူတို့လုပ်ခဲ့တဲ့ပြဿနာပဲဒီ colonial legacy ကိုကျွန်တော်ရှင်းနေရတာဒီနောက်ဆုံး Rohingya ကိစ္စအားစားတာသူတို့ရဲ့ colonial legacy ပဲအဲ့တော့ပြောချင်တာကကျွန်တော်ဒီနေ့ဒီကိစ္စကိုအတွေးချဲ့တဲ့အခါအဆုံးသက် recap လုပ်လို့ရှိရင်ပြောလို့ရတာကဒီ minority rights လို့ပြောတဲ့အခါဒီအနောက်တိုင်းက eurocentric ဖြစ်တဲ့ racist ဖြစ်တဲ့အမြင်တွေကိုဒီအနောက်တိုင်းထားရနေဆရာသွားလက်ညှိုးထူအောင်ဟောင်ပြီးတော့လုံးလို့မရဒါနံပါတ်1ဒီအရေးကြီးတဲ့အချက်နံပါတ်2ကဒီ local organic insights ကိုကျွန်တော်တို့ကအသေးစိတ်ပြန်ရှာဖို့လိုတယ်ဆိုတော့က decolonize your mind ပေါ့နော်ကိုယ့်ကိုယ်ကို decolonize ပြန်လုပ်ဖို့လိုတယ်ကိုကောင်းထဲမှာရှိတဲ့ဒီကိုလိုနီယိုဂျင်းစီကိုဂျင်းတွေကိုဖြူဟိုခွာချဖြစ်ဖို့လိုတယ်ဒါနံပါတ်1အချက်ပေါ့ဆိုနံပါတ်3အချက်ကကျတော့ဟိုဒီ minority rights နဲ့ပတ်သက်လို့ပြောတဲ့အခါဟိုနှလုံးသားပဲကြီးလို့မရဘူးစောက်ဦးနှောက်လေးလည်းကြီးဖို့လိုတယ်အဲ့လိုမဟုတ်လို့ရှင်ပြဿနာကြီးတယ်ပေါ့နော်ကိုကဟိုအကောင်ကိုလုပ်ပေမဲ့ကိုကမကောင်းမင်းနဲ့ဒီဘယ်လိုပြောရမလဲ useful idiots လို့ခေါ်မယ်ထင်တယ်နော်ကိုယ်တော့သွားရင်ね progressive elements ကိုမရောက်တော့ဘဲねကိုကိုယ်တိုင်ကဒီနောက်ကိုပြန်ဆွဲတဲ့ဟာမျိုးဖြစ်သွားတာပေါ့ဟိုလွယ်ဆုံးအနီးကပ်ဆုံးဥပမာပြင်ဒါ Iran Dollar ရေးလို့ပြောလို့ပေါ့ဆိုတော့ Iran Dollar ရေးကိုလှုပ်ခဲကြတော့အကုန်လုံးကဟိုပိုကောင်းမွန်တဲ့နိုင်ငံတစ်ခုကိုသွားရင်ねဒီရှားရဲ့ဖိနှိပ်မှုကိုမခံရင်တော့တဲ့အတွက်ကြောင့်လှုပ်ခဲကြတာဒါပေမဲ့ Dollar ရေးလည်းပြီးတော့ဗာနဲ့ရခဲ့လဲကွန်မတီနဲ့တိုးတာပဲမခွေးဖြစ်တာပဲဆိုအဲ့ဒီသဘောမျိုးဖြစ်မလာဘူးလို့လေပေါ့နော်ဆိုအဲ့ဒါကလည်းကိုယ့်ရဲ့အတိညာဉ်ပေါ်မူတည်ပြီးတော့
နောက်မှမခံစားရအောင်ကိုကကြိုပြီးပြင်ဆင်မှုလိုတာပေါ့ဒီလောက်ပါပဲ